Marika Wazadani Hidawa Hundi Gili Dungego Sekuda Bime Sia Amu Kuke Bione Bioina Sia Onivo, no? Sia Amuriha and then see we have Lajat. Kabadi Guleza dot the Titana Amezagula Didu Zadotina Badi Tana Dini Lavadi Kabadi Gule Gabadi Amiyada the Tita Jemuna Zadom with her the Galidunga the Titana the Tia Dugo Labadi Yashi Nai Zigaledunga Kabadi the Tita Jemuma Dobi Lupikame so in the Tia to Yanina Amezagula Didu Ama Amyo and Wesadi do Zadom with her Galedunga Zadom with her Kadi Dina Badi Tana Dini Sidduji Yadu Zadi Dogo Labadi Yashi Nai Amamyoma Muivogame, Soyin Sidduji Yadu Go Yashi Nine Mimioma Muivogame, Soyin Shimi Yadu Yanine, Dilo Solo, no? Ewan Boge Obade, Ewan Ido Lay Boge, Season Ozadogo Obade, Pibozi. Proba Adago, Madafa Shanging, Gandakuga, Dibon, Diban, Dinila, Abhe. Season Oza, Mumyogo, Chisire, Pit of Buvian Beer. Do Abri the Yot, Dabogo, Siran Ziwedi, Doto Galedunga, the Abri the Yobi, and Mashive. Babogo, Season Oza, Nebizon, Golonya, Dipi, Siran Jamin, Ziwedi, at the Shea. Be Andre, Mumule Dumakin. Season Ozari left Gizone, Bay and Rakin, Season Oza Gizon Biro. She means what a chain Galabalo at the Shiari. No? Ewa Abanadi Badagama you got down the Liga Hodi, Ewa Idos Layen. Abanadi Badagama to the Gotachima, Sean Jin Yong Pide, Gandhi. Diga yoga dao daniga shedo ada go fise dadi wa ada sheze dadi hodi fi dilo so yin ada sheze ne pogori ha tu tat ko tat ya mala ma tat ya bu la tat ya tat chin ne siat tat kလေးကိုပြုပြင်ပြောင်းလဲပေးဖို့မလိုဘူးလားလိုတယ်တဲ့စိတ်tatပြုပြင်ပြောင်းလဲရေးပဲအဘာနာတိပါတိနာဝကတအញ្ញံပိကုသလဩလာရဟောတိဟောလာပြီအဘာနာတိပါတိနာသူ့တဲ့ကိုတတ်လည်းမရှိတဲ့ပုဂ္ဂိုလ်ဒီGadam, Yuzu, Butong, and Inyami Gudala and Chadabado Gudo, the Adi Lever, Olaran Jija, Pompio, Miamiado, a Joshi, the Hoti P. Do the Godani, the Bogodi of Julia Gane, Kamu Gudo Gane, do the go Matapen, Shangi needed, Durogon the Uga, Yuzu, Butong, like the Gudoga, Eddie Ganaku, Shide and Nega. Do the go Matapen, Shangi needed, Durogon the Uga, Yuzu, Butong, like the Acha Ganidi, Acha Gangragara, do the Tajima, Shangi Nek, Gama, the Chadacha, Gudoga, Alome. Eri Ganidi, Olara, Ije, Pompio, Miamia, the Ajo, Anidin Side. Diga Yuga, Bridandi, Zanedo, the Godi. Diga Yuga, Bridandi, at the Shire, Bridandi, musical, Zanedo, Chise, and the Godi, Ranai. Bridandi, music, Dega, at the Shise, Hanga, music, that song Adi, Ditama Gabio, Palare. Diganga, Ajobi, Diboza, and then Ajobita, no? Eombi Diga Yuga down the Liga Hodi, Eombi Idoleva Diga Yuga down the Liga, and then she's a Mugo, she's a Debbie Hodi P. Do the Gomanda Shangi needed Drogon to Uga, Yuzu Buton like the Gandhi Depot Ampi, and then she Mugo, she's a dead. Bridani Mewa, Nia Medwa Diga Yuga Grodi, Bridani Mewa, Bridani go down Lindo Leve. Nia Midawa Damayu Diga Yuga at the Shejingo Grodi below you better e. Bridani go at the shade Bridani Muchi on Diganga Damache Billy. Dama Bido at the shade of Jubian Pandi Billy. Oh, Baga Dogan to cook Mido Minivar, no? Rawari Amiwan Mabridani Dinebi Muvala at Rawane. Amiwan Mabridani Dinebido. Amiwan Mabed. Deji Biazi Yare, Drawa, Dignaku, Nancy Lime, Soye. Amiwan, my Deji Biazi Yare, Drawaga, Bobby Yare, Lucia Hotel, Dr. Taku Shiva. Gulo Duragon to Usujazo.
ကိုချင်းသီလတွေဖြူစင်နေတဲ့သူတော်ကောင်းတဦးကိုကံတခုကပြိတ္တန်ဤအကျိုးပေးလိုက်ပြီဆိုရင်အမိဝမ်းတွင်မှာသေကျေစေတတ်တဲ့ကံမျိုးဘယ်တော့မှမဖြစ်စေရဘူးနော်အမိဝမ်းတွင်မှာပဲမသေးကျေမပျက်စီးရအောင်ဒီကံကသတ်မှတ်ချက်ပေးလိုက်သန္တိဌာနစေရနာယဝဒီဝလောကေနိဗ္ဗတတိပုပ္ပပရာစေရနာဟိဟုတ်တာနိယနာဒီကယုကောဟောတိနောက်တနည်းပြောမယ်ဆိုလို့ရှိရင်တော့သူတို့ဘာအတက်ကိုမတတ်ဖြတ်တော့ပါဘူးလို့ရှောင်ကျင်ပြီးဆုံးဖြတ်ချက်ချလိုက်တဲ့စေရနာလေးကိုသန္တိဌာနစေရနာခေါ်တယ်အဲ့ဒီသန္တိဌာနစေရနာကနတ်ပြည်နတ်လောကမှာပရိသန္တိအဖြစ်သွားပြီးဖြစ်ပေါ်စေနိုင်တဲ့စွမ်းအားရှိတယ်သူတို့ဘာအတက်ကိုမတတ်တော့ပါဘူးလို့စိတ်ဆုံးဖြတ်ချက်မချခင်ရှေ့ပိုင်းမှာရှောင်ကျင်ဖို့ရန်ဖြစ်နေတဲ့စိတ်စေရနာတွေနောက်ပိုင်းမှာရှောင်ကျင်ပြီးတဲ့အချိန်ခါမှလည်းဖြစ်ပေါ်လာတဲ့စိတ်စေရနာတွေရှိကုသိုလ်စိတ်စေရနာတွေအဲ့ဒီစေရနာတွေကလည်းခொနကပြောခဲ့တဲ့အတိုင်းလူပြည်လူလောကမှာလာပြီးတော့ပြိတ္တန်ဤအဖြစ်ဒီနေကြရမယ်ဆိုရင်အသက်ရှည်စေတတ်ပါတယ်ဣမိနာနိယနာတပ္ပပညာဝိသေဇနေတုအထောဝတိတဘောဒီပြဿနာကိုပြောဆိုခဲ့တဲ့အဖွင့်အတိုင်းနောက်လာမဲ့ပြဿနာအလုံးပေါင်း14ချက်ရှိတဲ့အနက်ကအခု2ချက်ပဲပြောရသေးတယ်နော်အဲ့ဒီကျွင်းကြံနေသေးတဲ့ပြဿနာ12ချက်တို့မှလည်းဒီပုံစံကိုနီးမိပြီးသိရှိပါဆိုပြီးတော့အထက်ကရကဖွင့်ထားတယ်နော်ဒါကြောင့်နည်းနည်းစကားစက်မိအောင်ပြန်ပြီးတော့ပြောမယ်သူ့ဘာလွတ်လင်ကမြတ်စွာဘုရားကိုပြဿနာ14ခုမေးခဲ့အဲ့ဒီ14ခုမေးတဲ့အထက်မှာဘာကြောင့်အသက်ရှင်ရတယ်လဲဘာကြောင့်အသက်တိုးရတယ်လဲဒီမိကုန်းပါတယ်အသက်တိုးခြင်းဒီပါဏတိပါဒကံလွန်ကျူးခဲ့လို့အသက်ရှင်ရခြင်းဒီပါဏတိပါဒကံတွေကရှောင်ကျင်ခဲ့လို့မြတ်စွာဘုရားကပြန်ပြီးတော့အဖြေပေးတယ်နော်နောက်တစ်ခုဒုတိယအစုံအနေနဲ့သူကဗာမေကုန်းမေးခဲ့တယ်တချို့ပုဂ္ဂိုလ်တွေနော်ဒီပြည်ဒီလူပြည်လူလောကမှာတချို့ပုဂ္ဂိုလ်တွေကဘယ်လိုရှိသလဲအနာရောဂါသိပြီးတော့ထူပြောတယ်တချို့ပုဂ္ဂိုလ်တွေကြတော့ကျမ်းမာရေးသိကောင်းတယ်အနာရောဂါကျင်းတယ်ဘယ်လိုအကြောင်းကြောင့်ပါလဲလို့ဒီမေကုန်းကိုမြတ်စွာဘုရားမေးတော့အဲ့ဒီမေကုန်းကိုမြတ်စွာဘုရားဆက်ပြီးတော့ဖြေတယ်နော်ဣဒမနဝဧကိသောဣတိဝပုရိသောဝတတ္တနာဝိဟေထကဇာတိကောဟောတိပါဏိနာဝလိတုနာဝတန္တိနာဝတထေနဝမနဝတကားတော်သူပလွတ်လင်ဣဒဤလောက၌ဧကိသောအချို့သောဣတိဝအမျိုးသမီးသည်သော၎င်းပုရိသောဝအမျိုးသားသည်သော၎င်းတတ္တနာတတ္တဝတို့ကိုဝိဟေထကဇာတိကောညှင်းပနှိမ့်ဆက်လေရှိသည်ဟောတိဖြစ်၏သိအောင်တော့မတတ်ဖြတ်ဘူးသူတို့ဘက်ကိုညှင်းပန်းနှိမ့်ဆက်ရမယ်ဆိုရင်စိတ်ထက်ကသိသဘောကျတယ်သူတို့ဘက်မျက်ရည်တောက်ကြသွားအောင်ပြောချလိုက်ရမယ်ဆိုရင်အမတန်ကျဉ်တတ်တယ်ကောမတော်ငါပြောထက်လိုက်တယ်ဟောစိတ်ကသိကျဉ်တတ်သွားတယ်ဟုတ်တယ်မလားဒီလိုပြောလိုက်ရတာကိုစိတ်ထဲမှာအမတန်မကျဉ်တတ်ကြဘူးလားဟိုတကမကြီးကြီးနေတယ်ကျဉ်တတ်ပုံရနော်ကဲသူကသိပြီးတော့ကျဉ်တတ်တယ်ဒီလိုပြောချလိုက်ရတာနောက်တစ်ခုတတ္တနံတတ္တဝါတို့ကိုဝိဟေတကဇာတိကိုညှဉ်းပန်းနှိမ့်ဆက်တဲ့သဘောညှဉ်းပန်းနှိမ့်ဆက်တတ်တဲ့သဘောရှိသည်ဟောဒီဖြစ်ဘာရင်းနဲ့ညှဉ်းပန်းနှိမ့်ဆက်တယ်လဲဘာနိနာဝလက်ဖြင့်သော၎င်းလက်တုနာဝခဲဖြင့်သော၎င်းဒန္တိနာဝဒုဖြင့်သော၎င်းတထေနာဝလက်နှဖြင့်သော၎င်းဝိဟေတကဇာတိကိုညှဉ်းပန်းနှိမ့်ဆက်လေရှိသည်ဟောဒီဖြစ်အသေးတော့မတတ်ဘူးသူကသရဝရီကိုအမတန်ညှဉ်းပန်းနှိမ့်ဆက်တတ်တယ်လက်နဲ့ချလိုက်ရမလားလွယ်လွယ်လေးပဲခဲနဲ့ပေါက်လိုက်ရမလားဒုံးနဲ့ရိုက်လိုက်ရမလားလက်နဲ့တစ်ခုခုနဲ့ပြစ်ခတ်လိုက်ရမလားစိတ်ထဲမှာသိပြီးတော့ကျဉ်တတ်တယ်နော်သောတေနာကမေနာဧဝံသမတေနာဧဝံသမဒိနေနကာယတဗေဒပရမရဏအပယံဒုက္ခရေဝိဓိပါဒာနိရိယဥပပိစ္ဆတိသောထောပုဂ္ဂိုလ်သည်တေနာကမေနာထောအကုသိုလ်ကံကြောင့်ဧဝံဤသို့သမတေနာပြည့်ပြည့်စုံစုံပြုခြင်း၍ထအပ်သောဧဝံဤသို့သမဒိနေနာကောင်းစွာဆောက်တည်၍ထအပ်သောတေနကံမေနထောအကုသိုလ်ကံကြောင့်ကာယတာကိုယ်ခန္ဓာဤပိဋကပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေးသလွန်သည်မှနောက်ကာလ၌အပါယံချမ်းသာဟု၍မြုံငွေ့မြမရှိသောဒုက္ခတိမကောင်းမှုပြုသူဒုစရိုက်တော်မတို့၏လာရောက်ရာဖြစ်သောဝိနိပါဒအလိုအသာသန္တကင်းလျက်ဖြိုဖျက်ပြုတ်ကွယ်ပျက်စီးလျက်ကြာရောက်ရာဖြစ်သောနိရိယငရဲသောဥပပိစ္ဆတိကရောက်ရပေ၏သူတို့ဘာတွေကိုညှဉ်းပန်းနှိမ့်ဆက်တတ်တဲ့ဒီအကုသိုလ်ကံကိုပြည့်ပြည့်စုံစုံဆောက်တည်ထားတယ်ပြည့်ပြည့်စုံစုံပြုကျင့်ထားတယ်အဲ့ဒီလိုပြည့်ပြည့်စုံစုံပြုကျင့်ဆောက်တည်ထားတဲ့ဒီအကုသိုလ်ကံကြောင့်ခန္ဓာကိုယ်ပြည့်ပစ္စည်းပြီးဒီမှနောက်ကာလ၌ဒီသရဝါဒီဘယ်ရောက်သွားတယ်လဲမကောင်းမှုပြုသူဒုစရိုက်သမားတို့ရဲ့လက်ရောက်ရာဖြစ်တဲ့ချမ်းသာဟု၍မြုံငွေ့မြမရှိတဲ့ငရဲသို့ရောက်ရှိသွားရတယ်
နောစီကာယတဗေဒပရမရဏအဘယတောကတေဝိနိပါဒနိယဥပပိစတိသာစီမနုဿတအကိစတိယထယထပိသဇာယတိဘဝပါတောဟောတိကာယတကုခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေးတလုံးသည်မှနောက်ကလ၌အဘယံချမ်းသာဟု၍မြုံဝဲမြမရှိသောလောကတိမကောင်းမှုပြုတုတိစိတ်ဓမ္မတို့ဤလာရောက်ရာဖြစ်သောဝိနိပါဒအလိုအပ်သာသန္တာကင်းလျက်ဖြိုပြည့်ပြိုကွယ်ပျက်စီးလျက်ကြောက်ရောက်ရာဖြစ်သောနိရိယံငရဲသောနောစေဥပပိစတိအကယ်၍မကရောက်ရသည်ဖြစ်냐မနုဿတံလူပြည်လူလောကသို့သစေအာကိစတိအကယ်၍ရောက်ရှိလာခဲ့သည်ဖြစ်냐ယထာယထာအချင်းချင်းဘုံဘဝ၌ပိစ္ဆာဇယတိပရိသန္တိအဖြစ်ဖြစ်ပေါ်၍လာရ၏တထတထထိုထိုပရိသန္တိအဖြစ်ဖြစ်ပေါ်၍လာရဘုံဘဝ၌ဝါထိုထိုပရိသန္တိအဖြစ်ဖြစ်ပေါ်လာရအမျိုးအနွယ်၌ဘောဘတောအနာယောဂထုပြောသည်ဟောတိဖြစ်ပေ၏သူတို့ဘာတွေကိုညှင်းမနှိမ့်ဆက်တတ်တဲ့ဒီကံကငရဲကိုပို့ဆောင်မပေးခဲ့လို့လူပြည်လူလောကရောက်ရှိခဲ့မယ်ဆိုရင်ဘယ်ကနေလဲဩအမတန်စိတ်ပါလက်ပါလွန်ကျူးနေစေအချိန်ခါမှာဖြစ်ပေါ်တဲ့ကံတွေကိုမဆိုလို့ရှေ့ပိုင်းနောက်ပိုင်းမှာဖြစ်ပေါ်တဲ့ကံသူတို့ဘာတွေကိုမငင်းစေမနှိမ့်ဆက်ခင်မှာဖြစ်ပေါ်နေတဲ့ကံသူတို့ဘာတွေကိုညှင်းဆက်နှိမ့်ဆက်ပြီးတဲ့အခါမှာလည်းပြန်တရိရလို့ကျေနပ်နေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့ကံကြီးနော်အဲ့ဒီအကုသိုလ်ကံတွေကလူပြည်လူလောကမှာပရိသန္တိအဖြစ်လာပြီးတော့ပရိသန္တိတည်နေတဲ့သရဝါကိုဘာလို့တလဲဘဝပါတော့အနာယောဂထူပြောစေတတ်သည်ဟောဒီဖြစ်၏အနာယောဂထူပြောအောင်ပြုလုပ်ပြီးမနေ့ညကပြောခဲ့တဲ့အတိုင်းပဲလူဘကိုရောက်ရှိခြင်းဒီကုသကံကြောင့်ရောက်ရှိလာတယ်အဲ့ဒီကုသကံရဲ့အရှင်အဝါလေးကိုသူကကပ်ပြီးတော့ညှဉ်းပန်းနှိမ့်ဆက်လိုက်တယ်ဒီကုသကံရဲ့အရှင်အဝါလေးကိုကပ်ပြီးတော့ဖြတ်ပေးတယ်ဥပပိလကကံဥပဂါရကကံမယ်နော်ဘောဘာဒတောတဏိကဧသမနာဝပฏิပဒယတိနာတတ္တနာဝိဟေတကဇာတိကောဟောတိပါဏိနာဝလိတုနာဝတန္တိနာဝတထေနာဝလက်နဲ့ဖြစ်စေဒုံနဲ့ဖြစ်စေခဲနဲ့ဖြစ်စေလက်နဲ့ပဲဖြစ်စေခဲနဲ့ပဲဖြစ်စေဒုံနဲ့ဖြစ်စေလက်နဲ့တစ်ခုခုနဲ့ပဲဖြစ်စေသရဝါတွေကိုညှဉ်းပန်းနှိမ့်ဆက်တတ်တဲ့ဒီကံဒီအနာယောဂထူပြောစေတတ်တဲ့ကံတစ်ခုဖြစ်တယ်ဒီလိုဆိုရင်အနာယောဂကင်းရှင်းခြင်းတဲ့ပုဂ္ဂိုလ်တွေဘာလုပ်ရမလဲနော်ဒီချက်ကလေးကိုမြတ်စွာဘုရားဆက်ဟောထားတယ်ဣဒပါဏမနဝဧကိသောဣတိဝပုရိသောဝတတ္တနာအဝိဟေတကဇာတိကောဟောတိပါဏိနာဝလိတုနာဝတန္တိနာဝတထေနာဝပုဂ္ဂိုလ်တယောက်ကြည့်လိုက်တော့တစ်ဖက်သားတွေကိုလက်နဲ့ပဲဖြစ်စေခဲနဲ့ပဲဖြစ်စေဒုံနဲ့ပဲဖြစ်စေလက်နဲ့တစ်ခုခုနဲ့ပဲဖြစ်စေဘယ်တော့မှညှဉ်းပန်းနှိမ့်ဆက်လို့မရှိဘူးနော်ညှဉ်းပန်းနှိမ့်ဆက်တတ်တယ်ညှဉ်းပန်းနှိမ့်ဆက်လိုတဲ့စိတ်နေစိတ်ထားလုံးလုံးမရှိဘူးမရှိတော့ဘာဖြစ်လဲသောဒေနကမေနဧဝံတမဒေနဧဝံတမတိဒေနကာယတဗေဒပရမရဏသုကတိသက္ကလောကဥပပိစတိဒီလိုပြည့်ပြည့်စုံစုံစောင့်တည်ထားတဲ့ပြုကျင့်ထားတဲ့လိုက်နာပြုကျင့်နေတဲ့ဒီကံကသေသည်အချမ်းမဲ့နဲ့နတ်ပြည်နတ်လောကကိုရောက်အောင်ပို့ဆောင်ပေးတယ်ဒီသီလကုသိုလ်စေနာပဲနော်နောစေကာယတဗေဒပရမရဏသုကတိသက္ကလောကဥပပိစတိသစေမနုဿတအာကိစတိယထာယထာပိစ္ဆာဇယတိအဘဘတောဟောတိအကယ်၍နတ်ပြည်နတ်လောကမရောက်လို့လူပြည်လူလောကရောက်ခဲ့မယ်ဆိုရင်လူပြည်လူလောကမှာပြိတ္တန်ဒီအဖြစ်တည်နေတဲ့ဒီတော်ရဲ့မန္တန်မှာအဘဘတောဟောတိအနာယောဂတွေပြင်းရှင်းနေတယ်ဘာကြောင့်လဲရဝါတွေကိုညှဉ်းပန်းနှိမ့်ဆက်တတ်တဲ့လုပ်ငန်းရက်ကရှောင်ကျင်ခဲ့တဲ့ကုသိုလ်စေတနာပဲအပဘာဒတောင်တဏိကဧသမနာဝပฏิပဒယတိနာတတ္တနာအဝိယတကဇာတိကောဟောတိပါဏိနာဝလိတုနာဝဒန္တိနာဝတထေနာဝလက်နဲ့ပဲဖြစ်စေခဲနဲ့ပဲဖြစ်စေဒုံနဲ့ပဲဖြစ်စေလက်နဲ့အမျိုးမျိုးနဲ့ပဲဖြစ်စေတရဝါတွေကိုမညှဉ်းပန်းမနှိမ့်ဆက်ခြင်းဆိုတဲ့ဒီစိတ်နဲ့စိတ်ထားသည်အသက်ရှည်မှုကိုဖြစ်စေတတ်တယ်ဒီလိုဆိုရင်အနာယောဂကင်းရှင်းမှုကိုဖြစ်စေတတ်တယ်ဒီတော့အနာယောဂထူပြောခြင်းရင်တော့ဘာလုပ်ရမလဲသူတို့ဘာတွေကိုမျက်ရည်ကြီးငယ်ကြအောင်ညှဉ်းပန်းနှိမ့်ဆက်ပြီးတော့အကယ်၍အနာယောဂကင်းရှင်းခြင်းနဲ့ဆိုရင်တော့ဘာလုပ်ရမလဲသူတို့ဘာကိုညှဉ်းပန်းနှိမ့်ဆက်လို့တဲ့စိတ်နေစိတ်ထားတွေကိုပြုပြင်ပြောင်းလဲပြီးတော့ပြရမယ်ဒါပြုပြင်ပြောင်းလဲရေးပဲနော်နောက်တစ်ခုနံပါတ်3
Bosa Dezon Duga Tamiri. Dubano Hodi, no? The Joe Bogori Asin, Yodi Fly. The Joe Bogori Jaro, Yomata. Velo Ajonia, Yogi, Labaya, the left. Velo Ajonia, Yogi, Matabaya, the lay, Dimigo Meta. Eddie Migo Mesofia, Velo Jamido, a few bile. Ida Manawa Egiso, Itiwa Buridova, Godano Hodi, Ubaya, da Buhulo. Abambi Odo, Damana, Abizadi, Gobedi, Jabizadi, Bedetiadi. Manawa Duba Lule, Ida Ilogana Egiso, Ajodo, Idiwa, Mudmiti Dolago. Uidawa, Mudadi Dolago, Godano, Metweli City, Hodi P. Ubaya da Buhulo. Jonja Buban, who Miabia Lake City, Hodi P. Tade Buliara, Tomido Buliara, a Poido le Buliara, Simichal, a Poido Jarale Buliara, Simichal. The first Gila General Gordon Dodaga, take Gide Tarinas Rambo, Abambi Odo Dabano, Abidizadi, Govedi, Babizadi, Bedetiadi, Abambi, Aninga Godole, Odo Joso Gami, the Damano Pilado, Abidizadi, Gani, Nidai. Gobedi Doda, Gobedi, say so that it, Jabizadi, Doda, Pimpopia, but here, the Yanyo Poyo, Nidai. Don't go Nenelli or Bama Biolay. Nenelli, Biolay, me, solution. A bit dizzy, Nago, Dilo, Bioya, Gona, but the no shit. Swenny. Nenema Magina, Gobedi, say so. Jabizadi, say so needed Popian, Amuya, Yogo, Yan. Common and on a chattery of young men, Nabamalule, Ibonzamio, Hodamola. To other chin needed a Muyari Gobiar, not a Kubale, but they hear the Yanyo Poetai. Nago Dilo Bioya Gona Subida, Yanyo Poetai. Gobeza Dodeza Abbes, Yensa Badu Grodi, Gobeza Amia Golagon Dodeza Doda Golagon Abbes, Yensa Magina Mugolagon Badu Grodi, Tensa Bilo Yadai. They so move let him Shaji go populate. Naga Lati Payam, the Gomangati, Naga Kamala, Nagan challenge my book, Hodomala. Yan chan tell it about Subiro. Mimi don't have senior, they are good, Tinsha or populate. Maybe a Magina Chadigo let Tinsha or populate. Lord Dina Gamina, even the Madina, even the Madina, Gayada Veda, Bramarana, Abayando, Winnie Badaniria, Ubabizadi. But to Bogodi, Ewan either the Madina, giving Zonzo Beauty, Saudi, Beauty, Tado, Ewan either the Madina, giving Zonzo Gonzo, Saudi, Tado, Dina Gamina to other nation to Yenede, Agudo Ganja, Kayada, Kokana, Ipida, Yasijo, Paramarana, Sudibia, Delondima, Nogala, Abayan, Chanda, who you with Mashido. Togade Magamu, you do Jadomado, Layo Chedo. Winnie Bada, allo other son again, a few Biogabia, Jaya Fido, Nirian, Yado, Ubavizadi, Gayo Yavi. To me, Obama, Magina Tali to cook. Person belong young cold water. Person let the Yama Magomu. Person let below Yashi like the Yama and Maya like, no? Tabine, a bay of job, Agudo, Gani, Mimima, giving Zozo Yamadaula. Yadavi, Kurova, Aboma, Doda, Chidden, Satan, Kogo, Kuroda, Gogo to the Basang, Nina Basang. Oh, the Chua Dilu. Nanga Doda Chidan, Nina Basalo Labiorale, the Chua Dilu Chidden, no? Dilo, Kodohango, Doda Chida, Bama, Machibu Hogu, oh, Chidden, Bachile, the young Dilo Mimigan, Yago, Lomashibu Solution, these things they tell you, giving young people, Malula, Luanile. Dini wedding my yoga lunch of the Lagadore, only Jane didn't go Lagadore. Wonderful. Lagadore had a doing a moon, a jump on it, or doing a moon, a jump honing a mirror, a mood Jodo eat it. Papilo Jodelo Melado, Duga, Doda, Tensha Jalova, so you big on your wine jar. Dugala Doda, Tensha, Pelogala, and Sega, Mangamoon, and the Ganya, and a mood don't challenge the Liga and a mood Jaguar. Wonderful. Jadora, Outjarek, and a mood, Jodo, Wonderful. Lejodore Chingajaro, Jitalai Bala, Lopunia, me, Jor Magina mood. Oh. Duga on Ireka, Vega, Dadumiriga, wine beetle, Dugu, Labiore. Jorola Duga, and Nantabi, Gabi, Buzia, Jane, Hodafuna.
ဒီတော့ဘုန်းကြီးတော့ပြောလိုက်တယ်ငမှုကနားလည်နေတာလို့ဘယ်လိုနားလည်လဲဒီကောင်မငါဘယ်လိုချွဲလိုက်ရင်ငါအနက်ဒီကောင်မရောက်လာမယ်ဆိုတော့ငမှုကောင်းကောင်းသိတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်သူကကောင်းကောင်းချွဲလိုက်တော့ဒီမကြီးမနေနိုင်လို့သွားပြုစုရတာလို့ဦးဇင်းကတော့ပြောလိုက်ပါသေးနော်ဘာဖြစ်လို့လဲဒီလိုကံတွေကိုပြုစုပြုထောင်ထားခဲ့မယ်ဆိုရင်နော်ဒီကံကလွတ်အောင်ယုံလို့မရအောင်ပြုပြင်ဖန်တီးပေးတယ်ဒီအနက်ကခွဲလို့မရဘူးတကယ်တော့ရဲရဲဆက်ဆက်နဲ့စွန့်ပြစ်လိုက်ပါလားဆိုတော့မစွန့်ပြစ်နိုင်ဘူးမစွန့်ပြစ်နိုင်တဲ့ကံတွေကိုမိမိတို့ကထူထောင်ထားခဲ့နော်အခုလည်းဒီတိုင်းပဲဒီဒေါသဖြစ်တဲ့ဟာဘာမှမဖြစ်ဘူးမဟုတ်ဘူးနော်ဒီဒေါသလေးကငရဲကိုရောက်စေနိုင်တဲ့စွမ်းအားရှိဒီလိုဆိုရင်ငရဲကိုအလိုမရှိခဲ့ရင်မိမိတို့ကဒီဒေါသကိုတိုက်ဖြတ်ပြစ်ဖို့မလိုဘူးလားလိုတယ်စိတ်နေစိတ်ထားလေးတွေပြုပြင်ပြောင်းလဲဖို့လိုတယ်နောက်တစ်ခုဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ကိုကြည့်ပါအမတန်ချောမောလှပနေတဲ့အမျိုးကောင်းသားအမျိုးကောင်းသမီးပဲဖြစ်ခြင်းဖြစ်ပါစေဒေါသဖြစ်နေတဲ့အချိန်ခါမှာသူ့ကိုတွားကြည့်အယုတ်မဆိုးဘူးလားအယုတ်ဆိုးတယ်အဲ့ဒီကံကသူ့ကိုအကျိုးပေးဖို့ရန်အခါခွင့်သင့်လာပြီဆိုရင်ဘာဖြစ်လဲနောစေကာတာပေတပရမရဏအပယဒုက္ခတေဝိနိပါဒနိရိယဥပပိစတိသာစေမနုဿတအာကိစတိယထာယထာပစ္စာဇယတိဒုက္ခနောဟောတိကာယတကိုခန္ဓာဤပိတာပျက်စီးခြင်းကြောင့်ပရမရဏသုတိပြတ်ကျွေတင်တို့ဒီမှာနောက်ကလ၌အပယချမ်းသာဟု၍မြုံငွေ့မြမရှိသောဒုက္ခတေမကောင်းမှုပြုသူဒုစရိုက်တော်မတို့၏လာရောက်ရာဖြစ်သောဝိနိပါဒံအလိုအသာဆန္ဒကင်းလျက်ဖြိုပြပြိုကွယ်ပျက်စီးလျက်အကြရောက်ရာဖြစ်သောနိရိယငရဲတို့နောစေဥပပိစတိအကဲ့၍မကပ်ရောက်ရသည်ဖြစ်냐အံမနုဿတံလူကြီးလူလောကသို့သစေအာကိစတိအကယ်၍ရောက်ရှိလာခဲ့သည်ဖြစ်냐အံယထာယထာအကျဉ်အမျိုးအနွယ်၌ပစ္စာဇယတိပရိသန္တိအဖြစ်ဖြစ်ပေါ်၍လာရပေ၏တထတထထိုအမျိုးအနွယ်၌ဒုက္ခနောအစင်မလာသည်ဟောတိဖြစ်၏ဒီဒေါသလေးဖြစ်ခဲ့တဲ့ကံကငရဲမရောက်ဘူးထားတဲ့ခုနကသန္တိဌာနစေတနာလို့ခေါ်ဆိုအပ်တဲ့တကယ်တမ်းပြစ်မှုတွေလွန်ကျူးနေတဲ့အချိန်ခါမှာဖြစ်ပေါ်နေတဲ့ဒေါသအကုသိုလ်စေတနာကိုတော့ထားလိုက်ရှေ့ပိုင်းနောက်ပိုင်းမှာဖြစ်ပေါ်နေတဲ့အကုသိုလ်စေတနာတွေကနေပြီးတော့လူပြေလူလောကမှာလာပြီးတော့အကျိုးပေးဖို့ရန်အခါခွင့်သင့်ပြီဆိုရင်လူပြေလူလောကကိုကံတစ်ခုကကုသိုလ်ကံတစ်ခုကပြစ်ချလိုက်လို့လူဖြစ်လာတဲ့အချိန်ခါမှာခုနကဒေါသနဲ့ရှင်တွဲနေတဲ့အကုသိုလ်ဓာတ်ငွေတွေကကပ်ပါလာတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်ဒီဒုဗ္ဗာနအစင်းမလှတော့ဘူးအကြီးတန်းအယုတ်ဆိုးတယ်နော်ခဏခဏတော့ပြောဥပါတယ်ဘုန်းကြီးတစ်ပါးပြောတဲ့စကားလုံးလေးဘုန်းကြီးကခဏခဏမှတ်ထားတယ်လေပင်ကြည့်လိုက်တော့ဖားလေပင်နဲ့အသားကြည့်လိုက်တော့သပိတ်ရောင်ခါကြည့်လိုက်တော့လေလိတ်ခါတဲ့ဟုတ်တယ်မလားပုံမကြပုံပန်းမကြတဲ့ပုဂ္ဂိုလ်တူဖြစ်လာရတယ်ဘာကြောင့်လဲဒေါသနဲ့ရှင်တွဲပြီးတော့ကံတွေကိုပြုစုပြောထောင်ခဲ့သို့မဟုတ်ဒေါသသိပြီးတော့ကြီးခဲ့တယ်ဒေါသကြီးခဲ့တဲ့ပုဂ္ဂိုလ်ဒီကံကအကျိုးပေးပြီဆိုရင်ရုပ်လှသလားမလှဘူးလားမလှတော့ဒါဖြင့်မိမိတို့ကရုပ်ရည်ချောမလှပတဲ့အမျိုးကောင်းသားဖြစ်ခြင်းနဲ့ဆိုရင်အမျိုးကောင်းသမီးဖြစ်ခြင်းနဲ့ဆိုရင်ဒေါသကြီးရမလားမကြီးရဘူးလားဒေါသမကြီးရဘူးနော်ဒေါသတွေကိုရှောင်ကျင်ပေးရဒါစိတ်ဓာတ်ဆိုတာပြုပြင်ပြောင်းလဲလို့မရဘူးလားရပါတယ်ဒီဒေါသတွေအမျက်ဖြစ်နေတဲ့တရားမဟုတ်ဘူးအနိစ္စတရားပဲရာဂဟာအမျက်ဖြစ်နေတဲ့တရားတွေမဟုတ်ဘူးအနိစ္စတရားတွေအလုံးဒီအနိစ္စတရားတွေဖြစ်တော့မိမိတို့ကပြုပြင်ပြောင်းလဲပေးမယ်ဆိုရင်မရဘူးလားရပါတယ်ဒါပေမဲ့ပြုပြင်ပြောင်းလဲခြင်းနဲ့စိတ်ထားတချို့ကမရှိဘူးငါဒေါသကသူများဒေါသနဲ့တူတာမဟုတ်ဘူးငါစိတ်ကသူများစိတ်နဲ့တူတာမဟုတ်ဘူးဆိုပြီးဒါကိုပဲဂုံယူပြီးတော့ဝင်ကြွပြီးတော့နေတတ်ကြပြန်တယ်အဲ့ဒီလိုဂုံယူဝင်ကြနေတဲ့ပုဂ္ဂိုလ်တွေဒီဘာဖြစ်မလဲဘယ်ဘဝပဲရောက်လျာဘဝမှာဘာဖြစ်မလဲအကြီးတန်းအယုတ်ဆိုးတဲ့ပုဂ္ဂိုလ်သာဖြစ်လိမ့်မယ်ဒါကြောင့်ဘုရားရှင်ရဲ့အကြီးတန်းအယုတ်ဆိုးစေတတ်တဲ့ကံတရားပဲနော်ဘုရားဟောနေတဲ့ကံပဲဒုဗ္ဗာနသံဝတိကဧသမနဝပฏิပဒယတိတဂေါတနောဟောတိဥပယတဘဟုလောအဗံပိဝုဒ္ဓောတပ္ပနောအပိသစ္စတိကုပ္ပိတိဗျာပိစ္စတိပဋိဋ္ဌိယတိကောပင်သတ္တောသင်္သာအပင်စင်္သာပါတုကရောတိရုပ်ရည်မချောမမလှပရခြင်းအယုတ်ဆိုးရခြင်းအကြီးတန်းအယုတ်ဆိုးရခြင်းအကြောင်းရင်းသည်ဒီဒေါသပဲနည်းနည်းလေးပြောရင်တော့မှနည်းနည်းမှအထိမခံဘူးဒီကောင်မမြန်တော့သွားမပြောလိုက်စမ်းပါနဲ့ဒင်းကနည်းနည်းမှပြောလို့ဆိုလို့ရတဲ့ကောင်မမျိုးမဟုတ်ဘူးတဲ့တချို့ဒီလိုပြောကြတယ်နည်းနည်းမှသူကအထိမခံဘူးပြောလိုက်ပြီဆိုလို့ရှိရင်တခါတည်းမကျေနပ်ချက်တွေကိုတပုံကြီးထင်ရှားပြတော့တာပဲ
ဟိုဘိုးတော်ဖရာလက်ထက်ကနေပြီးတော့မင်းတို့မင်းလက်ထက်ဟုတ်တယ်မလားမင်းတို့မင်းလက်ထက်ကနေပြီးတော့ဟိုဘက်ကခုနိုင်ငံရဲ့အစိုးရလက်ထက်အထိပေါ်လေနော်ရာဇဝင်နဲ့ချီပြီးတော့မကျေနပ်ချက်တွေကိုပြောလိုက်တာတပုံတစ်ခေါင်းကြီးပဲနားထောင်လို့ကိုမကုန်တော့ဒါကြောင့်အဲ့ဒီလိုဒေါသတွေသိကြီးနေတဲ့ပုဂ္ဂိုလ်ဒီရောက်လျာဘွားမှာဘာဖြစ်တတ်တယ်လဲအယုတ်ဆိုးတတ်တယ်နောက်တစ်ခုဣဒပါဏမနဝဧကိသောဣတိဝပုရိသောဝအကောတနောဟောတိအနုပါယတဘဟုလောမနဝသူဘလူလင်ဣဒပါဏဤလောက၌ကဧကိသောအချို့သောအမျိုးဣတိဝအမျိုးသမီးသည်သော၎င်းပုရိသောဝအမျိုးသားသည်သော၎င်းအကောတနောဒေါသမကြီးလေအမျက်ထွက်လေမရှိသည်ဟောတိဖြစ်အနုပါယတာဘဟုလောရညိုးဖွဲ့မှုမများပြသည်ဝစိတ်ပူပန်းကြောင်းကြမှုမများပြသည်ဟောတိဖြစ်စိတ်ထဲမှာဒေါသရဲ့လို့ဖြစ်လာပြီဆိုရင်ပူပန်မှုလေးတွေဝင်လာတယ်ခုဒီပုဂ္ဂိုလ်ကြည့်လိုက်တဲ့အခါကျတော့ဒေါသမဖြစ်ဘူးပူပန်မှုလည်းမရှိဘူးနော်ဘုံမိယောဒေါသမနောနာပိသစ္စတိနကုပ္ပတိနပြပိသတိနပဋိဋ္ဌိယတိနာကောပိသဒေါသင်္သအပိစယင်္သဘာတုကရောတိဘုံဘီများစွာသောလည်းပဲဩတော်ပြောဆိုအတ္တိသမနောဖြစ်ပေါ်လတ်သောနာဘိသစ္စတိစိတ်ထဲ၌ညိက၍မနေငါကိုပြောရကောင်းလားဟု၍စိတ်ထဲ၌ညိကမှုမရှိနကုပ္ပတိစိတ်မဆိုးနပြပိစတိဖောက်ပြန်တဲ့စိတ်အမူအရာမရှိနပတိထယတိရညိုဖွဲ့မှုမရှိပေကောပင်္စအမျက်ကို၎င်းဒေါသင်္စဒေါသတရားကို၎င်းအပိစယင်္စမနှစ်သက်မှုကို၎င်းနပါတုကရောတိထင်ရှားမပြပေစိတ်ထဲမှာနည်းနည်းမခံနိုင်ပေမဲ့လို့သူတော်ဘာသိအောင်ထုတ်ဖော်ပြီးပြောမှုပြမှုမရှိဘူးဘလောက်ပဲပြောချင်တာပြောပါလေသူပြောတယ်သူကံပဲကိုပြုတာကကိုကံပဲသူပြုတာကသူကံပဲလို့ဒီလိုကံကံရဲ့အကျိုးကိုနှလုံးသွင်းပြီးတော့သူကတော်ကောင်းတရားကိုနှလုံးသွင်းနိုင်ဒီနေရာမှာအမျက်မထွက်ဘူးဆိုတာကတော့အထူးသဖြင့်ဥဒ္ဒရာအမျိုးကောင်းသမီးတို့ကဲ့သို့မေတ္တာဇံကိုဝင်စားနိုင်တဲ့စိတ်ထားတွေအထွတ်ထိပ်သို့ရောက်နေတဲ့စိတ်ထားမျိုးပဲတစ်ဖက်သားပုဂ္ဂိုလ်ကဘယ်လိုပင်ပြောချင်တာပြောပါစေပြုလုပ်ချင်တာပြုလုပ်ပါစေမိမိကထိုတော်ဘာတွေအပေါ်နဲ့ဖြန့်ကျက်ပြီးတော့မေတ္တာဇံနေဝင်စားနေနိုင်မယ်ဆိုရင်ထိုမေတ္တာဇံဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့မျက်နှာအနေထားကိုထိုချိန်ခါမှာကြည့်စမ်းကြည့်ပါအယုဆိုးတဲ့ပုဂ္ဂိုလ်ဖြစ်ခြင်းဖြစ်ပါစေနော်မေတ္တာဇံဝင်စားနေတဲ့အချိန်ခါမှာတဏှိတဖုံအဖြစ်ကြည့်ရှုလို့အမတန်ကောင်းနေတဲ့အမျိုးကောင်းသားအမျိုးကောင်းသမီးဖြစ်နေတတ်ပါတယ်ကံတွေကိုထူထောင်ခြင်းအချိန်ခါတုန်းကတစ်ဖက်သားအပေါ်မှာအမတန်ကြီးမားတဲ့မေတ္တာကရုဏာတတ်တည်နဲ့ထူထောင်နေတဲ့ကံဖြစ်ခြင်းကြောင့်ဒီကံကအကျိုးပေးတဲ့အချိန်ခါမှာဘာဖြစ်မလဲသောတိနာကမေနာဧဝံတမတိနာဧဝံတမဒိဋ္ဌိနာကာယတဗေဒပရမရဏသုကတေသကလောကဥပပိစ္ဆတိဧဝံဤသောတမတိနာပြည့်ပြည့်စုံစုံပြုကျင့်၍ထအပ်သောဧဝံဤသောတမဒိဋ္ဌိနာပြည့်ပြည့်စုံစုံဆောက်တည်၍ထအပ်သောဒီနာကမေနာထိုကုသိုလ်ကံကြောင့်ကာယတကိုယ်ခန္ဓာဤဗေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြည့်ကျွေသည်လုံးဒီမနောကာလ၌သူကတရင်ကောင်းမှုပြုသူသူစိတ်တော်မတို့ဤလာရောက်ရဖြစ်သောတက္ကံလောကနတ်ပြည်လောကတို့ဥပပိစ္ဆတိပရိသန္တိအပြင်ကရောက်ရပေ၏ဒီနေရာမှာတော့အကယ်၍မေတ္တာဇံရရှိခဲ့မယ်ဆိုရင်တော့ထိုမေတ္တာဇံတွေကတော့ဗြဟ္မပြည်လို့ခေါ်ဆိုအပ်တဲ့နတ်ပြည်နတ်လောကကိုပို့ဆောင်ပေးမှဖြစ်တယ်နော်နောစီကာယတဗေဒပရမရဏဒုက္ခတိတကံလောကဥပပိစ္ဆတိသစ္စေမနုဿတအကိစ္စတိယထာယထာပိစ္ဆာဇာယတိပါတာတိကောဟောတိပါတာတဏိကသံဝတိကဧသမနဝပฏิပဒယတိတံအကောတနောဟောတိအနုပါယတဘဟုလောဘဟုံပိဟောတောသမနောနာဘိသစ္ဆတိနကုပ္ပတိနဗျာပိစ္ဆတိနပဋိဋ္ဌိယတိနာကောပင်္စတောသင်္စအပိစယံ္စဘာတုကရောတိမာနဝတကရောသူပလူလင်ကာယတကိုယ်ခန္ဓာဤပိဏပျက်စီးခြင်းကြောင့်ဗြဟ္မရဏစတိပြကျွေးတိလွန်သည်မှနောက်ကလ၌သူကတရင်ကောင်းမှုပြုသူသူစိတ်သမတို့ရဲ့လာရရာဖြစ်သောသက္ကံလောကနတ်ပြည်လောကတို့နောစေဥပပိစ္ဆတိအကယ်၍မကတ်ရောက်ရသည်ဖြစ်ညာနတ်ပြည်မရောက်ဘူးသားဒီမေတ္တာဇန်ရဲ့စွမ်းအားကြောင့်ဗြဟ္မပြည်မရောက်ဘူးပဲဒါနော်သာစီမနုဿတံအာကိစ္စတိသစီအကယ်၍မနုဿတံလူပြည်လောကလူလောကတို့အာကိစ္စတိအကယ်၍သစီအာကိစ္စတိအကယ်၍ရောက်လာသည်ဖြစ်ညာမေတ္တာဇံရဲ့ရှေ့ပိုင်းမှာဖြစ်ပေါ်နေတဲ့မေတ္တာဇံပွားနေတဲ့ကုသိုလ်စိတ်စေတနာတွေလည်းရှိတယ်နော်ကာမဝဆရကုသိုလ်စိတ်စေတနာတွေမေတ္တာဇံကိုပွားများပြီးတဲ့နောက်ပိုင်းမှာတရားဝါဒီအပေါ်နဲ့ထားရှိတဲ့မေတ္တာနဲ့ရှင်းနေတဲ့ကုသိုလ်ကာမဝဆရကုသိုလ်စိတ်စေတနာတွေရှိတယ်အဲ့ဒီစိတ်စေတနာတွေကလူပြည်လူလောကကိုရောက်အောင်ပို့ဆောင်ပေးနိုင်တဲ့စွမ်းအားရှိတယ်
မေတ္တာဇန်ဒီကတော့မြမပြည်ကိုရောက်အောင်ပို့ဆောင်ပေးနိုင်တယ်အကယ်၍မြမပြည်ကိုမရောက်ဘူးထားလူပြည်လူလောကကိုပြန်ပြီးတော့ရောက်ရှိလာခဲ့မယ်ဆိုရင်ဘာဖြစ်မလဲယထာယထာအချင်းအမျိုးအနွယ်၌ပိဿာဇယတိပရိသန္တိအဖြစ်ဖြစ်ပေါ်လာရ၏တထထိုအမျိုးအနွယ်၌ဘာသာတိကောကြီးညိုပွဲရှိသည်ဟောတိဖြစ်၏ဘာသာတိကတောင်းတိကဧတမနဝပฏิပရာယတိတံဧကောတနောဟောတိအနုဘယတာဘဟုလောဂောပိယတောသမနောနာပိသိစတိနဂောပတိနဖြာပိစတိနပတိပိယတိနဂောပိသဒောသင်္စအပိစင်္စပါတုကရောတိဒါကတော့သူ့ဘလွတ်လင်ကြီးညိုပဲဂုံကိုဆောင်းနိုင်တဲ့ဥပရိတံပတ္တိရုပ်ရည်နဲ့ပြည့်စုံခြင်းသည်ဒါဟာအကျင့်တစ်ခုပဲဘာအကျင့်လဲဒေါသမကြည့်ခြင်းအမျက်ဒေါသမကြည့်ခြင်းဘလောက်ပဲသူများတွေကပြောခြင်းပြောပါစေဘယ်တော့မှစိတ်မဆိုးဘူးဘယ်တော့မှစိတ်ဖောက်ပြန်တဲ့အမူအရာကိုမပြဘူးဘယ်တော့မှညံ့ညိုမထားဘူးအမျက်ကိုလည်းထင်ရှားဘယ်တော့မှမပြဘူးဒေါသကိုလည်းဘယ်တော့မှထင်ရှားမပြဘူးမကျေနပ်ချက်တွေကိုလည်းဘယ်တော့မှထင်ရှားမပြဘူးအဲ့ဒီလိုမပြခြင်းဆိုတဲ့ကျင့်ဝတ်ပฏิပတ်သည်ကြီးညိုပဲကိုဂုံကိုဆောင်းနိုင်တဲ့အမတန်ချုံမောလှပတဲ့ဥပရိတံပတ္တိခေါ်တဲ့ရုပ်ရည်နဲ့ပြည့်စုံဖို့ရအကြောင်းတစ်ခုကျင့်ဝတ်တစ်ခုဖြစ်တယ်လို့မြတ်စွာဘုရားခေါ်ထားတယ်နော်ဒီနေရာမှာဥစဉ်နဲ့တတိယလို့ဉာဏ်ညွှန်းဖွဲ့မှုနဲ့ပတ်သက်ပြီးတော့ဂရိရတဲ့အတွက်ဇလေဥပုညရဲ့စကလုံးနဲ့သုံးရင်တော့မေမင်းကြီးမသုဘဒာဟုတ်တယ်မလားသုဘဒာအကြောင်းလေးနည်းနည်းပြောမှာတခြင်းဥစဉ်တို့မြတ်စွာဘုရားဇီတွင်ကျောင်းတိုင်းမှာတရားဟောပလင်ထက်မှာတရားဟောနေတယ်ဘုရားရှင်တရားဟောတော်မူတဲ့အချိန်ခါမှာတရားနာပရိသတ်တွေထဲမှာဘိက္ခုနီမတွေလည်းပါကြပါတယ်အဲ့ဒီဘိက္ခုနီမတွေတဲကဘိက္ခုနီမလေးတစ်ပါးကစိတ်ထက်ဘယ်လိုဖြစ်လာလဲတရားဟောတော်မူတဲ့ဘုရားရှင်ရဲ့32ပါးသောယောက်ျားမြတ်တို့ရဲ့လက္ခဏာ80သောလက္ခဏာတော်ငယ်ရောင်ကြီးတော်6သွယ်တို့ဖြင့်တင့်တယ်စံပယ်စွာဖြင့်အမတန်ตายရတဲ့မြမမင်းရဲ့အတန်နှင့်တူနေတဲ့အတန်တော်နဲ့တရားဟောနေတာကိုကြားနာရတော့စိတ်ထဲမှာအမတန်ကြည်နူးနေတယ်ဒီလောက်တော့ကြက်တည်းမင်္ဂလာအပေါင်းနဲ့ပြည့်စုံနေတဲ့ယောက်ျားမြတ်တဦးကိုငါသည်တစ်ချိန်လုံးကများသူ့ရဲ့ချင်းအလုတ်အကျွေးများဖြစ်ခဲ့ဘူးသလားပါဒပရိစ္ဆာရိကခေါ်ပါတယ်နော်ချင်းအလုတ်အကျွေးဆိုတာတော့ဒကာကြီးတွေဒကာမကြီးတွေနားလဲကြလားဟမ်ဟောနားမလဲဘူးတဲ့ပါရမီဖြစ်ဘက်ကိုပြောတာပါပဲနော်သူ့ရဲ့ချင်းမသူ့ရဲ့အင်ရှင်မအဖြစ်နဲ့ပါရမီများဖြစ်ခြင်းခဲ့ဘူးရဲ့လားလို့သူကတရားနိုင်ရင်စိတ်ကူးကြည့်တဲ့ခက်ပုံကနော်အဲ့ဒီလိုစိတ်ကူးကြည့်လိုက်တဲ့အချိန်ခါမှာစိတ်ကူးနေရင်သူ့ရဲ့ပါရမီအလျော်စွာဇာတိတရာဉာဏ်လေးတွေကရရှိလာတယ်အတိတ်ဘဝတွေကိုလှမ်းပြီးတော့ဆန်းစစ်ကြည့်လိုက်တော့တဘောပြီးတော့လိုက်ကြည့်လိုက်တာနောက်ဆုံးသံတန်စင်မင်းဘဝမှာသူ့ရဲ့အလုတ်ကျွေးပါဒပရိစ္ဆာရိကခေါ်တဲ့ချင်းရင်အလုတ်ကျွေးဖြစ်ခဲ့ဘူးတဲ့ဆိုတာတွားတွေ့လိုက်တဲ့အချိန်ခါကျတော့ဝမ်းသာလိုက်တာဒီလိုယောက်ျားမြတ်တူရဲ့ပါရမီကိုငါကူညီပြီးဖြစ်ခြင်းခဲ့ရတဲ့ငါဘဝအမတန်တန်ဖိုးရှိတယ်လို့သူစိတ်ထဲသဘောပေါက်ပြီးတော့အမတန်ဝမ်းသာပြီမဲ့လို့သူကနည်းနည်းလေးဒီချိန်ကမှတရားကလည်းတော်တော်လေးရင်ညောင်းလာပြီနဲ့ထူပါတယ်နော်ရင်ညောင်းလာတော့သူကနည်းနည်းစဉ်းစားတယ်သာမပါရာပြောတာနော်ဒီကမာကြီးတွေကိုဥစဉ်စောင်းပြောတာတော့မဟုတ်ဘူးကြိုပြီးတော့နည်းနည်းသတိပေးထားရတယ်ကဲသာမဘယ်လိုပါလဲပါဒပရိဇာရိကာနာမတာမိကာနာဟိတိဇာတယအပကပါဒပရိဇာရိကာနာမခြေရင်အလုတ်အကျွဲအမျိုးသမီးတို့မြည်ဒီကတာမိကာနာအင်းရှင်ယောက်ျားတို့ဤဟိတိဇာတယအကျိုးစီးပွားကိုလွတ်လန်းတောင့်တတဲ့ဣဇာတိယဓာတ်တို့သည်ကအပကနေပါလှကုန်၏ခြေရင်အလုတ်အကျွဲအမျိုးသမီးတို့ဆိုတာအင်းရှင်ယောက်ျားရဲ့အကျိုးစီးပွားကိုလွတ်လန်းတောင့်တနေတဲ့ဣဇာတိယဓာတ်ကသိနေတယ်ဟုတ်သလားမဟုတ်သလားကိုယ့်ကိုစဉ်းစားနော်အဟိတေဇာတိယဝဘဟုတရာအဟိတေဇာတိယဝအကျိုးစီးပွားကိုမလိုလားမတောင့်တတဲ့စိတ်ထားဣဇာတိယရှိနေတဲ့ပုဂ္ဂိုလ်တို့ကအတန်းနဲ့ဘုတရာအလွန်များလှကုန်၏မရှိဘူးလို့ပြောတာမဟုတ်ဘူးနော်အင်းရှင်ယောက်ျားတို့ရဲ့အကျိုးစီးပွားကိုမလိုလားမတောင့်တတဲ့ဣဇာတိယဓာတ်ခံရှိနေတဲ့ပုဂ္ဂိုလ်တွေကသိများတယ်ဟိတိဇာတိယနုခောအဟံဣမတပုရိသတဟောတိအဟိတိဇာတိယဣမတပုရိသတဤယောက်ျားမြတ်ဤဟိတိဇာတိယအကျိုးစီးပွားကိုလိုလားတောင့်တတဲ့ဣဇာတိယဓာတ်ခံရှိ၍နေတဲ့ပုဂ္ဂိုလ်သည်အဟံငါသည်ဣမတပုရိသတဤယောက်ျားမြတ်ဤဟိတိဇာတိယအကျိုးစီးပွားကိုလိုလားတောင့်တတဲ့ဣဇာတိယဓာတ်ခံရှိနေတဲ့
အမျိုးကောင်းသမီးသည်ဟောသည်နှုခေါ်ဖြစ်ခဲ့လေသလောအဟိတိဇာတရားအကျိုးစီးပွားကိုမလိုလားမတောင့်တတဲ့ဣဇာတရားဓာတ်ခံရှိနေတဲ့အမျိုးသမီးသည်ဟောသည်နှုခေါ်ဖြစ်လေသလောဒီအရှင်ယောက်ျားရဲ့အကျိုးစီးပွားကိုလိုလားတောင့်တတဲ့အမျိုးကောင်းသမီးပဲဖြစ်ခဲ့လေသလားအကျိုးစီးပွားကိုမလိုလားမတောင့်တတဲ့အမျိုးကောင်းသမီးပဲဖြစ်ခဲ့လေသလားလို့သူကဆင့်တက်ပြီးတော့စဉ်းစားတယ်အဲ့ဒီစဉ်းစားကဝင်နေကြည့်လိုက်ရင်တော့သူကတော်တော်လေးတော့ပါရမီရင်းချောင်းနေပြီလို့ယူဆရပါတယ်နော်အဲ့ဒီလိုစဉ်းစားလိုက်တဲ့အချိန်ခါကျတော့ဘာအဖြစ်ထွက်လာလဲအဟိတိဇာတိယတဲ့အရှင်ယောက်ျားရဲ့အကျိုးစီးပွားကိုလိုလားတောင့်တနေတဲ့ဣဇာတိယဓာတ်ခံမရှိတဲ့အမျိုးသမီးဖြစ်ခဲ့တယ်ဆိုတာသူတွေ့ရတွေ့လိုက်တဲ့အချိန်ခါကျတော့မှအဲ့ဒီမှာဘာဖြစ်တယ်လဲရှိုက်ကြီးတငင်တရားပွဲထဲမှာငိုပြီးတော့ချလိုက်ပါလေရောဟာဘာဖြစ်ကြတယ်ဖြစ်ကြရောအဲ့ဒီကကြတော့မှတရားဝဲပရိသတ်တရားနာပရိသတ်တွေငြိမ်သွားအောင်မြတ်စွာဘုရားကဒီဆရံသင်္မင်းဇတ်ကိုဟောပြရနော်အဲ့တော့ဆရံသင်္မင်းဇတ်မှာအတူချုပ်ပြောလိုက်တဲ့အခါကျတော့သူကမပြောပါတော့တဲ့အကြောင်းအရာလေးတစ်ခုနဲ့ဘုရားလောင်းအပေါ်မှာရံညိုးဖွဲ့ခဲ့ခုနကပြောချင်တာနော်ပဋိဋ္ဌိယတိတဲ့စိတ်ဓာတ်ကရံညိုးဖွဲ့တာရံညိုးဖွဲ့တယ်ဆိုတာကစိတ်ထဲမှာတွန့်ဆုတ်ဖြစ်နေတယ်ဘာတွန့်ဆုတ်တာတို့သမဒီကောင်မအကြောင်းမပြောစမ်းနဲ့ငါဒီကောင်မအကြောင်းဒီကောင်မနဲ့ငါမျက်နှာချင်းဆိုင်ရမှာကောကစိတ်ထဲမှာအမတန်ဝင်လေးတယ်ဒင်းကငါမျက်နှာချင်းမဆိုင်ခြင်းဘူးဟောမျက်နှာချင်းမဆိုင်ခြင်းနဲ့စိတ်ထားပြီးသူနဲ့မျက်နှာချင်းဆိုင်လို့တဲ့စိတ်ဓာတ်ကလည်းနောက်ကိုတွန့်ဆုတ်သွားတာမလွဲမကြောင်တော့လို့တွေ့ရတော့မျက်နှာကရှောင်လွှဲပလိုက်ဒါတွန့်ဆုတ်နေတဲ့စိတ်ဓာတ်ဒါကိုပဲရံညှိုးဖွဲ့ထားတယ်လို့ဘာသာပြန်ထားတယ်နော်အဲ့တော့သူကဘာရံညှိုးဖွဲ့တယ်ဆိုတော့မပြောဘဲလောက်တဲ့အကြောင်းအရာလေးတစ်ခုကိုကြည့်ပြီးတော့ရံညှိုးဖွဲ့ဘယ်လိုမပြောပြတော့တဲ့အကြောင်းအရာလဲဆိုတော့တစ်ချိန်မှာဆန္ဒဆင်မင်းတို့နေတဲ့နေရပတ်ဝန်းကျင်မှာအမတန်ตายရတဲ့တောတောင်တွေကိုတော့ဇာကဖွဲ့ထားပါတယ်ဒီနေရာမှာပြောလို့ရင်ကတော့အင်းင်းတော်ကြီးတစ်ခုလည်းရှိတယ်သူတို့နေရာဝန်းကျင်ကိုဝိုင်းထားတဲ့အင်းင်းတော်ကြီးရှိတော့ဒီနေ့မှာအင်းင်းပင်တွေကပင်လုံးကျွပွင့်နေကြပြီဆိုတဲ့သတင်းကောင်းတစ်ခုကြားရတော့ဆန္ဒဆင်မင်းအမှုရှိနေတဲ့ရှစ်တောင်းသောဆင်တွေကဒီအင်းင်းတော်မှာတော့ပြီးတော့ပြောပါကြဥယျာဉ်ကစားကြအဲ့ဒီလိုပြောပါတဲ့အချိန်ခါမှာမေမင်းကြီးမှသုလသုဘတာကတစ်ဖက်မေမင်းကြီးမှမဟာသုဘတာကတစ်ဖက်ပေါ့သူ့မှာမိဖုရားကနှစ်ဦးရှိနေတယ်သုလသုဘတာကဘယ်ဘက်ကနေတယ်လဲဆိုတော့လေးအထက်ဘက်ကလေးတင်ခေါ်လားနော်မဟာသုဘတာကလေးအောက်ကလေးကြီးဘက်ကနေတယ်အဲ့ဒီတော့လေးညာဘက်ကနေလေးတင်ဘက်ကနေနေတဲ့သုလသုဘတာကတစ်ဖက်လေးအောက်ကနေနေတဲ့မဟာသုဘတာကတစ်ဖက်နှစ်ဖက်ရှိတဲ့အ내ကအင်းညမန်းတွေကိုနှမောင်းနဲ့လှမ်းဆွတ်ပြီးတော့မျိုးရုပ်ပျော်ပါကြတဲ့အပိုင်းမှာဟိုစင်ကသစ်ပင်တိုးလိုက်ဒီစင်ကသစ်ပင်တိုးလိုက်စသည်ဖြင့်သစ်ပင်နေအင်းညမင်းနေလဲတိုးခွေမိတော့6တွေ့နေတဲ့တချို့တင်ကိုင်းကြီးတွေအနည်းငယ်ကျလာတယ်6တွေ့နေတဲ့အင်းကြီးရွက်တွေကလည်းကျွေကျလာတယ်အဲဒီလိုကျွေကျလာတဲ့အချိန်ကမှလေးအထက်မှာနေတဲ့သုလသုဘတာရဲ့ကိုယ်ဘောကိုအဲ့ဒီတေကိုင်းကြောင့်အနည်းငယ်နဲ့တိရွက်တွေကကြားတယ်။ဒါပြင်နဲ့စရံသမင်းကလည်းနည်းနည်းလေးမျက်နှာလိုက်တယ်လို့တော့မယူဆနဲ့နော်။ဒါတဲ့ပါတာပြောတာ။စရံသမင်းကလည်းသူကအင်းကြီးပန်းတွေကိုနှမောင်းနဲ့စုခုပြီးတော့မဟာသုဘတာရဲ့ကြောဘကိုဖြန့်ကျဲပြီးချလိုက်တယ်။အဲ့ဒီမှာသူကညံညိုးပွက်တယ်။ကြည်သားငါအပေါ်တော့တေကိုင်းကြောင့်တိရွက်တွေချွေချတယ်။သုဘတာအပေါ်ကြတော့အင်းကြီးပန်းပွင့်တွေကိုချွေချတယ်ဆိုပြီးညံညိုးတစ်ချက်ဖွဲ့လိုက်ဒါနဲ့မပြီးသေးဘူးနောက်တစ်ခါမလုပ်တယ်လေနောက်တစ်ခါအဲ့ဒီသူတို့အိုင်ထဲမှာရေကစားကြပြန်တယ်အိုင်ထဲမှာရေကစားနေစဉ်အချိန်ခါမှာဒီအိုင်ကအမတန်ထူးဆန်းနေတဲ့ဗရုံမာဂျပန်ကြီးပွင့်လန်းတဲ့အိုင်ကြီးတစ်ခုဖြစ်တော့အဲ့ဒီအိုင်ထဲမှာအမတန်ရဝရီရဲ့စိတ်နှလုံးကိုသိမ့်ကျုံယုတ်ကနိုင်တဲ့စွမ်းအားရှိတဲ့အလွန်တင့်တယ်နေတဲ့ဗရုံမာဂျပန်ကြီးတစ်ခုကိုရှင်တကောင်ကစုခိုးပြီးတော့စရံဆင်မင်းကိုလာဆက်တာတယ်အဲဒီလိုဆက်တာလိုက်တဲ့အချိန်ကမှလည်းစရံဆင်မင်းကဒီအမတန်လှပနေတဲ့ဘရုံမာဂျပန်ကြီးကိုမဟာသုဘဓာကိုလှမ်းပြီးတော့ကမ်းလိုက်တယ်ဝုံမုံတွေကိုစုပ်ယူပြီးတော့နော်မဟာသုဘဓာကိုပဲပေးလိုက်တော့ငါတော့မပေးဘူးကြည်သားဒင်းတော့သူကပေးတယ်ဟောညံညိုးဖွဲ့လိုက်ဘယ်လောက်ညံကြီးကြည့်ကြည်သားသိပြီးတော့မကြီးကြဘူးအဲ့ဒီလိုရံညိုးဖွဲ့လိုက်တဲ့အချိန်ခါမှာဘာဖြစ်လာတယ်အကြောင်းတစ်ခုရှိတယ်သူတို့ကသရဏဇင်မဲ့ဥဆောင်နေတဲ့ဒီအစဉ်အပေါင်းကရှင်ပြိစိကဗုဒ္ဓ900ကိုမကြာခဏဝကြည်ဝန်းကပြုစုနေတဲ့
ဒါနဝတ္တပြုနေတဲ့ဆင်းသူတော်ကောင်းတွေဖြစ်ကြပါတယ်အဲ့ဒါဒီနေ့မှာသာရဆင်မင်းဥဆောင်နေတဲ့ဆင်အပေါင်းကရှင်ပိစိကဗုဒ္ဓ900တို့အားတည်တည်ကြီးငယ်တို့ဖြင့်ပူဇော်ကြော့နေတဲ့ပွဲမှာမင်းကြီးမှဒီသုလသုဘာဒကလည်းသူရရှိလာတဲ့တည်တည်ကြီးငယ်တွေကိုရှင်ပိစိကဗုဒ္ဓအားဆက်ကလှူဒန်းတယ်ရှင်ပိစိကဗုဒ္ဓတွေကိုဆက်ကလှူဒန်းပြီးတော့သူကဘာလုပ်တယ်လဲပကြီးကားလေးတစ်ချက်သူကရေးဆွဲဟောလာပြီနော်ဘယ်လိုရေးဆွဲလဲဗန္တိဣတောသဝိတဝမတ္တရာဇကုလေနိဗ္ဗတိတဝသုဘဒာနာမရာဇကိညာဟုတ်တော်ဝယပါတဗာရဏိရိညောအကမေတိဘဝံပတ္တဝါတတ္တပိယမနာပါသူတောင်းတဲ့ဆုလေးနော်ဗန္တိအရှင်မြတ်တို့ဘုရားဣတောဤစင်ဘဝမှသဝိတဝသုတိကတိရှိသောမတ္တရာဇကုလေမတ္တရိမင်းမျိုး၌နိဗ္ဗတိတဝဖြစ်ခဲ့ရ၍သုဘဒာနာမသုဘဒာအမည်ရှိသောရာဇကိညာမင်းသမီးသည်ဟုတ်တော်ဝါဖြစ်ရ၍ဝယပတ္တအရွယ်တော်ရောက်ခဲ့သည်ရှိသောဗာရဏိတိရိညောဗာရတိမင်းဤအက္ကမဟေတိဘဝံအက္ကမဟေတိမိဖုရားကြီးရဲ့ဘဝသို့ပတ္တဝါရောက်ရှိရသည်ဖြစ်၍တတထောဗာရဏိတိရှင်ဘရင်ဤပိယချင်းမြတ်တို့အပ်တဲ့မနာပါစိတ်လုံးကိုတိုးပါစေအပ်တဲ့အမျိုးသမီးသည်ဘဝေယံဖြစ်ရပါလို့ဤရေးဆွဲလိုက်တဲ့ပကြီးကားတစ်ချက်ဒီစင်ဘောကနေသုတည်ပြီးတဲ့အချိန်ခါမှာမတ္တရိမင်းမျိုးမှာလူသွားပြီးတော့ဖြစ်ပြစေသုဘဒအမည်ရှိတဲ့မင်းသမီးဖြစ်ပြစေအရွယ်ရောက်တဲ့အချိန်ကမှဗာရဏိတိမင်းရဲ့အက္ကမေတိမိဖုရားကြီးဖြစ်ပြစေအဲ့ဒီအက္ကမေတိမိဖုရားကြီးဟာလဲဗာရဏိတိမင်းကအလွန်ချစ်မြတ်နိုးအပ်တဲ့အက္ကမေတိမိဖုရားကြီးသာဖြစ်ပြစေဒီဆုတောင်းကဲဒီတော့ဒီနေရာမှာဟိုတနေ့ကပြောခဲ့တဲ့အဝိဇ္ဇာတနာဥပါဒံအကြောင်းလေးနည်းနည်းပြန်ဆန်းစစ်ကြည့်နော်တရားလေးစခဲ့တယ်ဘယ်လိုလဲနမတေကောယံဘိခဝေတန္တရောပုဗ္ဗကောတိနပညာယတိအဝိဇ္ဇာနိဝရဏနံတတ္တနတနာတံယောဇနနာတဏ္ဍဝတ္တံတန္တရတံဘိခဝေจิตယံတို့အယံတန္တရောဤခန္ဓာအရဏတ္တတို့ရဲ့အစမပြဖြစ်ပေါ်၍နေရအစဉ်အတတ်ဟုခေါ်ဆိုအပ်တဲ့တန္တရာသည်အနမတေကောဉာဏ်ဖြင့်အစဉ်လျောက်၍တော်လည်းမသိနိုင်သောအစာရှိပေ၏အဝိဇ္ဇာနိဝရဏနာအဝိဇ္ဇာနိဝရဏတရားသည်ပိဖုံကာစီအတ္တိဖြစ်၍တဏှာတန်ယောဇနနာတဏှာတိဟုသောတန်ယောဇဉ်ကြောကရစ်ပနှောင်ဖွဲ့ထအတ္တိဖြစ်၍တန္တာဝတ္တံထိုဘဝမှဤဘဝမှထိုဘဝသို့ပြောင်းပြန်ကြည်လီကျက်စားပြည့်သွား၍နေကြရကုန်သောသန္တရာတံတခုသောဘဝ၌လည်းပဲထက္ခကြည်လီကျက်စားပြည့်သွား၍နေကြရကုန်သောတတ္တနံတတ္တဝါတို့ဤပုဗ္ဗကောတိရှိအစွန်ကိုနပညာယတိမသိနိုင်ပေအဝိဇ္ဇာနိဝရဏတရားကပိဖုံးကာစီထားတယ်တဏှာတိဟုသောတန်ရောစဉ်ကျိုးကရစ်ပနှောင်ဖွဲ့ပြီးတော့ထားတယ်အဲ့ဒီလိုအဝိဇ္ဇာနိဝရဏကပိဖုံးကာစီပြီးတော့တဏှာတိဟုသောတန်ရောစဉ်ကျိုးဖြင့်ရစ်ပနှောင်ဖွဲ့ခံရတဲ့ဒီတရားတွေရဲ့မန္တရာခရီးအစကိုလှမ်းမြော်ပြီးဉာဏ်နဲ့အစဉ်လျောက်ကြည့်ခဲ့မယ်ဆိုရင်မသိနိုင်တဲ့အစရှိတယ်ခုကြည့်ပေါ့ဆရဆင်မင်းဘဝကနေပြီးတော့ဘိက္ခုနီဘဝရောက်ရှိလာပြီဘလောက်တန္တရာကြီးရောရှည်ခဲ့တယ်ဆိုတော့ပြန်ကြည့်ဘာကိုအခြေခံခဲ့လဲအဝိဇ္ဇာနဲ့တဏှာအခြေခံလာတယ်ပြီးတော့ဒီနေရာမှာဘာအဝိဇ္ဇာလဲလို့မေးလိုက်တော့မတ္တရိမင်းမျိုးမှာမင်းသမီးဖြစ်ပြစေဆိုပြီးသူကဒီစုတောင်းထားတယ်ပရမတ္တသစ္စာနယ်ဘက်ကနေကြည့်လိုက်တဲ့အခါကျတော့မင်းသမီးသုဘဒအမည်ရှိတဲ့မင်းသမီးဖြစ်ပြစေဆုတောင်းတယ်ပရမတ္တသစ္စာနယ်ဘက်ကကြည့်လိုက်တော့သုဘဒအမည်ရှိတဲ့မင်းသမီးဆိုတာရှိလားမရှိဘူးအဲ့ဒီသုဘဒအမည်ရှိတဲ့မင်းသမီးဘဝကိုရတယ်ပဲထားအဲ့ဒီမင်းသမီးဘဝကိုဖမ်းပြီးဓာတိပါဆက်ပြီးယုံနာခွဲနိုင်ရင်သူကယုတ်တရားအစုပုံနန္တရားအစုပုံနေပဲယုတ်တရားအစုပုံနန္တရားအစုပုံလို့မသိပဲသုဘဒအမည်ရှိတဲ့မင်းသမီးလို့အတိမှားနေတဲ့သဘောကဘာလဲအဝိဇ္ဇာအဲ့ဒီသုဘဒမင်းသမီးဘဝကိုလှမ်းပြီးတွေ့တတ်မဲ့တဲ့သဘောလေးကတဏှာစိတ်ကပ်ပြီးဇွဲနေတဲ့သဘောကဥပါဒဒီအဝိဇ္ဇာတဏှာဥပါဒံခြံရံပြီးတော့အရှင်ပြည့်စေကဗုဒ္ဓတို့အားတည်တည်စွာလှူဒန်းတဲ့ကုသိုလ်သင်္ခါရစေတနာတွေကိုပြုစုပြုထောင်လိုက်တယ်နော်နောက်တစ်ခုအရွယ်ရောက်တဲ့အချိန်ကမှဗာရဏတိမင်းရဲ့အက္ခမဟေတိမိဖုရားကြီးဖြစ်ပြစေဒီစုလည်းတောင်းတယ်အက္ခမဟေတိမိဖုရားကြီးဆိုတာကမိဖုရားထဲမှာအထွတ်ထိပ်သို့ရောက်နေတဲ့မိဖုရားပဲအဲ့ဒီအထွတ်ထိပ်သို့ရောက်နေတဲ့အကြီးဆုံးမိဖုရားကြီးဆိုတာပရမတ္တသစ္စာနဲ့မှရှိသလားမရှိဘူးအဲ့ဒီမိဖုရားဘဝကိုတွေ့တလှမ်းပြီးမိဖုရားလို့အတိမှားနေတဲ့သဘောလေးကအဝိဇ္ဇာဒီမိဖုရားဘဝကိုတွေ့တတ်မဲ့တဲ့သဘောကတဏှာ
စိတ်ကပ်ပြီးဆွဲနေတဲ့သဘောလေးကဥပါဒံဒီအဝိဇ္ဇာတဏဥပါဒံသုံးခုခြံရံပြီးတော့ဘာကံကိုထူထောင်လိုက်တယ်အရှင်ပြည့်စုံကဗုဒ္ဓတို့အားတည်တည်စွာလှူဒါန်းခြင်းဆိုတဲ့ကုသိုလ်စေရနာသင်္ခါရတွေကိုပြုစုထူထောင်လိုက်တယ်နောက်တစ်ခုတတ္တပိယမနာပါအက္ခမေတိမိဖုရားဆိုတော့လေတခါတလေရှင်မြင်တို့ရဲ့သဘောတန်ထွာကမိဖုရားတွေကတိတ်များတော့မိဖုရားကြီးကိုချစ်ချင်မှချစ်ဒါကြောင့်သူကဒါကိုကြိုတင်ပြီးကာကွယ်တဲ့အနေနဲ့ပိယမနာပါအဲ့ဒီအက္ခမေတိမိဖုရားကြီးကိုလည်းဒီဗာရဏသီမင်းကအမတန်ချစ်မြတ်နှုတ်အပ်တဲ့မိဖုရားကြီးဖြစ်ပါစေဟောအမတန်သေးကြအောင်ရေးဆွဲလိုက်တဲ့ပဋိကတစ်ချက်ပဲနော်အဲ့ဒီပဋိကရေးဆွဲပြီးတော့နောက်ထပ်သူကဘာစုတောင်းပြန်လဲတံအတ္တနာရုစိန်ကာရေတောသမထဟုတ်တော်တတအာစိခိတဝဧကံလုဒ္ဓကပေတိတဝဣမဟထေဝိတပိတေနတန်လေနဝိဇ္ဇာပိတဝဇိဝိတခယံပပိတဝသဗ္ဗနာရတိဝိတေဇန္တေယမကတန္တိအာဟာရပေတောသမထဟောမိတောင်းလိုက်တဲ့စုတော်တော်ရှိတယ်နော်တန်ထိုဗာရဏတိဘယင်ကိုအတ္တနောမိမိရဲ့ရုစိန်အလိုသန္ဒသောကာရတုံပြုလို့စေအံသောငါသမထစွန့်နေတဲ့မြို့ကောင်းသမီးသည်ဟုတ်တော်ဟောမိဖြစ်ရပါလို့ဤနောက်စုတောင်းမှုကမိဖုရားကြီးကသူ့ကိုချစ်တာတော့ရှင်မင်းကသူ့ကိုချစ်တာတော့မှန်ပြီဒီစုတောင်းပြီးပြီနောက်ထပ်ဘာလုပ်တယ်လဲသူ့ရဲ့အလိုသန္ဒကိုလိုက်လျောနိုင်အောင်ဒီရှင်မင်းကိုပြုလို့နိုင်တဲ့မိဖုရားဖြစ်ပြစေသူ့စိတ်ကြိုက်ကိုအကုန်လုံးရွတ်ဆောင်ပေးတဲ့ရှင်မင်းဖြစ်ပါစေဟောဒီစုသေးချအောင်တောင်းထားတယ်နော်ကဲအတ္တနောမိမိရုစေအလိုသန္ဒကိုကာရတုံပြုစဉ်အံသောငါသမထစွန့်နိုင်သောမိဖုရားကြီးသည်ဟုတ်တော်ဖြစ်ရ၍တတ္တထောဗာရဏတိမင်းအာစိခိတဝါပြောကြပြီး၍ဧကံလုဒ္ဓကံမုတ်ဆိုတယောက်ကိုပိသိတဝါစေခိုင်း၍ဣမဟထိန်ဤသတ္တံစင်မင်းကိုဝိတပိတေနအစိလူတဲ့များဖြင့်ဝိတပိတေနတန်လေးနာအစိလူထားတဲ့များဖြင့်ဝိဇ္ဇာပိတဝါပြည့်ခွင်းစေ၍ဇီဝတခယံအတ္တကုန်ခြင်းတို့ဗပိတဝါရောက်စီ၍သဗ္ဗနာရန္တိရောင်ကြီးတော်6သွဲကိုမြူလျက်ရှိသောသဗ္ဗနာရတိရောင်ကြီးတော်6သွဲကိုဝိသိဇန္တိလွတ်၍နေကြကုန်သောယမကတန်တိဆင်းဆွဲအစုံတို့ကိုဟာရာပေတုံဆောင်ယူစေခြင်းကသမထန်စွန့်နိုင်တဲ့အမျိုးကောင်းသမီးသည်ဟောမည်ဖြစ်ရပါလို့ဤရှင်မြင်းကမိမိရဲ့အလိုဆန္ဒအတိုင်းလိုက်ပါဆောင်ရွက်နိုင်တဲ့ရှင်မြင်းဖြစ်ပါစေဒီစုကတစ်ခုနောက်တစ်ခုအဲ့ဒီရှင်မြင်းကိုမုံဆိုးတယောက်ကိုဈေခိုင်းပြီးတော့ဒီသရံစင်မင်းကိုအစိမ်လူတဲ့မြတ်ဖြင့်ပြစ်ခွင်းနိုင်ပြစေပြစ်ခွင်းပြီးတဲ့အချိန်ခါမှာသရံစင်မင်းကိုအသေးတတ်နိုင်ပြစေဒီစုတောင်းသရံစင်မင်းကိုအသေးတတ်ပြီးတဲ့အချိန်ခါမှာရောင်ကြီးတော်6သွယ်တို့ဖြင့်ရှမ်းရှမ်းဝေတောက်ပနေတဲ့သရံစင်မင်းရဲ့အစွဲနှစ်ချောင်းကိုလည်းအရယူနိုင်ပါစေဒီစုတောင်းတယ်များလိုက်တဲ့အဝိဇ္ဇာများလိုက်တဲ့တဏှာဘာကိုအခြေခံခဲ့မပြောပတ်လောက်တဲ့ရံညိုးဖွဲ့မှုလေးကိုအခြေခံထားတယ်ဒါကြောင့်ဒကာကြီးတွေလူမကြီးတွေစိတ်ထားပြုပြင်ပြောင်းလဲဖို့မလိုဘူးလားလိုအပ်တယ်အဲ့ဒီစုကိုတောင်းလိုက်တဲ့အချိန်ခါကျတော့အလူကံပုဂ္ဂိုလ်တွေကြည့်လိုက်တော့အရှင်ပြည့်စုံကဗုဒ္ဓတွေနော်အမတန်စင်ကြယ်တဲ့ကိလေသာအတော်စင်ကြယ်နေတဲ့တကယ်သူတော်ကောင်းအစစ်ကြီးတွေဖြစ်ကြတယ်လူဘဝတ္ထုပစ္စည်းစုကိုကြည့်လိုက်တော့ဓမိယလတ္တတရားတော်နိလဖြင့်ရှားဖွေရရှိတဲ့ပစ္စည်းဖြစ်တယ်ထိုအချိန်ခါမှာသူ့ရဲ့စိတ်နေစိတ်ဓာတ်လေးအမျက်ဒေါသကြီးမာတဲ့ရံညှို့ဖွဲ့တာကလွဲရင်သူတို့ဟာသီလစင်ကြယ်နေတဲ့ရှင်တွေဖြစ်ကြတယ်သီလတည်းဟူသောမြေပေါ်မှာယက်တည်ပြီးတော့ကြက်ချစိုက်ပြုလိုက်တဲ့ဒီဒါနသည်ခုလိုပကြီးကတက်ချက်ရေးဆွဲလိုက်တဲ့အခါမှာဒီပုံစံအတိုင်းပေါ်မလာဘူးလားပေါ်လာတယ်သူမျှော်လင့်တောင်းတတဲ့အတိုင်းသူဘဒအမည်ရှိတဲ့မတ္တရမင်းသမီးလည်းလာဖြစ်ရတယ်သူမျှော်လင့်တောင်းတတဲ့အတိုင်းဗာရဏီမင်းရဲ့အက္ခမေတိမိဖုရားကြီးလည်းလာဖြစ်ရတယ်သူမျှော်လင့်တောင်းတတဲ့အတိုင်းရှင်မြင်းကိုသူ့ရဲ့အကြိုက်လိုက်ပါဈေးနှိုင်းတဲ့စွမ်းအားရှိတဲ့မိဖုရားကြီးလည်းဖြစ်ရတယ်သူမျှော်လင့်ထားတဲ့အတိုင်းနာမည်ကျော်ဖြစ်တဲ့သောနုထုမုတ်ဆိုးကိုလွတ်ပြီးတော့သတ္တရံရှင်မြင်းကိုမြားနဲ့ခွင်းစီနှိုင်းတဲ့စွမ်းအားရှိတဲ့အမျိုးသမီးလည်းဖြစ်ရပြန်တယ်သတ္တရံရှင်မြင်းကိုလည်းအသေးသက်နိုင်ခဲ့သတ္တရံရှင်မြင်းရဲ့အစွဲနှစ်ချောင်းကိုလည်းဘာဖြစ်လဲအရယူနိုင်ခဲ့တယ်ကောင်းမလားဟမ်အဲ့ဒါမကောင်းဘူးဆိုတာကဘယ်ကြမှာသိဘုရားတရားဟောတဲ့အချိန်ကကြတော့မှတရားနာနေရင်ကြတော့မှဩမှားပြီပေါ့ဆိုပြီးသိနော်အဲ့ဒီအချိန်ကကြတော့လွန်မသွားဘူးလားလွန်သွားပြီဒါကြောင့်ဦးဇင်းတို့ခုအချိန်ကဟာပကြီးကကြကလေးတွေအတိအကျရေးဆွဲနေတဲ့အချိန်ဖြစ်တယ်
Ajita ayosode Majuan Majene, Vajigaja Takuko, Yiswe like me, swing Ajita ayosode, pony Bomalaula, Bola Nene. Jonya Jinja Lily Mamma, Yiswe Dam solution, Amadan Chomo Lavare, Yopon Lady Bomalaula, Bola Nene, that the Rishi would take no ad, no? Tajo Hayashi at the Yaro, Aya Yola Jin, Yola Jin, the Vane, a chicken side, Doda a chicken, no? Doda Gini the Bogo the Yolia for my Sladra Malaura, Malau. Meda Ago needed Drogo, Mangan Yolia for my Papimle, you sing some. You know, a lot being I need one for Ludilla. Muluro, no? The Benzain Dobby, the Veni County for Ludilla. Muluro, the Vengo, Puniga, Satan Magona the Kuroshi. For Magona is rock. The Genoga di Magabi of Chicabude, the Gadehango, Poniga, Damazi, down the Buddha, South Capo. To get the Mazi Masu. Allow Jadwal Elomero, then he never Java. Papilu Valley, let's say, take a Gabias or Kanakana down there. Sig at the Mutimas or Poniga and Mabiohi. Tell him of Yoro, Dugalem, Mirale, a Jombare, Sharale, a Jombare. And at the nearer Duga, Damazidi, Yaula. Yaula Reka Uzenga Meji, Papilu Damaziga. Lockdown Johnny the do make it a do Sharo. The Maziga they shani the Papilu Shadre. The Van Gausaniga did the Mazigo take down at it. Point them a job with Duyoma Jabu. Ha, the Van Gausan at the Mazina was saying, ah, I'm a dance sign it. Fellow sign the Miro. The Van Gaumakani, the Mazigo, the Van Lulea. Lubiro, a boom with Bela Lotion, the Venga Pombi Juala. Ericama Lore Bongo Pandilo, Yare. Erika Jarama Punya, Simagomu, Saugam and Gorido, the Vini Yago Miro. Era Punya, Saugam and Goriga, the Vini Yadore Kajara, who Saudi would go on Dono, Mayam, no? Tiro, Gum Yago Jaya, love you and listening Garo. Erilo, the Vengo, Tamazi, Lane Bido, love Jenny Ludira, Malova, who judges who don't Yauda, Yanin, to the Kona, Magama. Magamus Raga, no by no? Good. She said that a joining with a Johnny. Yes. Not a Kuga, Nambale a Zoma, no? Nambale a Zonga Bapile, a Chuya, Nepal. A Chuya, Yabjab. The agent about the video, Nasovia Jambito of Chibi. Ida Manawa against Itiba Buridawa, Ida Manago Hodi. Para lava the Gara Grugara Manana Wanana Budanadu, Idadi Ubado the Edam Bandadi, Dodina Gamina, Ewandamadina, Ewandamadina, Gada Vida Bramrana, Abaya Dogade, Badania, Uba Vizadi Manawa de Gara Duba Lulin Ida, Iloga Night, Igeza Achodo Idiwa, Mudamidi Dolaga, Bridawa, Mudadi Dolaga, Ida Manago, Nuzu, Somyon, Sita City, Hodi. Dilo Yona Chonanchi, Dido Londo, Nedan Lare, Drovago Gibi, Majimana, no? Musu Somyone, Sita, good at the Manalure, Sita. Do you yega, go you yet, Dani in a Debbie Dilo, meow. Do me alone, go me alone, Dani in a Debbie Dilo, meow. To Daga, go there, Diane, to the Miga, go to meet it, Dani in a Dilo, meow. Dajim Janet, the meeting Janine. Not a good body, Jamie. Linila, Janine, Mayajine, Janine. Oh, Janine, Sita. Ada Managa, News Somyone, Sita, she. Para Lava, the Gara, Grugara, Mana, Ondana, Budanado, Grubado, Layajin, Abuzo Kayajin, a lay of you Kayajin, Yano Kayajin, Shiko Kayajin, Abuzo Kayajin, do night. Idadi, News Somyon, Uba, do the Gayu, Bimada. Aidan Yuzu Somyong Mugo Bandadi Poti Vitai. Turubari Lalava Yares and go take kilo meow. Turubari Abuzo Kayare, Ayodi Kayare, 10 kilo meow. Turubari Amiano Kayare, Liza Kayare, 10 kilo meow. Turuba Shiko Kayare, Turuba Abuzo Kayare, so go a debi kilo take meow. Savamui, Suni. Tira Dumia Sinagakli Wu in the Bandida Gibido, Miazon, 2 dead, Ponzam no? You know. Arilos they tally have person block go. Person the Yama Magomena Yari Agudo. No? Ema tiny in it.
လက်ကားရတဲ့အကုသိုလ်ပဲကြောင်းသွားနေဖို့လိုသေးလားမလိုဘူးသူကစိတ်မထတတ်တဲ့အတွက်အချောင်အကုသိုလ်ဖြစ်ရတာဒီတော့မိမိရဲ့စိတ်နေစိတ်ထားလေးကိုပြုပြင်ပြောင်းလဲပြဖို့တော့လိုအပ်တယ်ဒီတော့ဒီစိတ်ထားတွေကဘာဖြစ်လာကြလဲသောထုပုဂ္ဂိုလ်သည်ဧဝံဤသောတမတေနာပြည့်ပြည့်စုံစုံသောက်တည်၍ထအပ်သောဧဝံဤသောတမတေနိနာကောင်းဧဝံဤသောတမတေနာပြည့်ပြည့်စုံစုံပြုခြင်း၍ထအပ်သောဧဝံဤသောတမတေနိနာကောင်းစွာသောက်တည်၍ထအပ်သောဒေနာကမေနာထိုမျိုးစုစောင်းမြောင်းတဲ့အကုသိုလ်ကံကြောင့်ကာယသာကိုယ်ခန္ဓာဤပိဏပျက်စီးခြင်းကြောင့်ပရမဏသုတိပြကျွေတေလွန်သည်မှနောက်ကလ၌အပ္ပါယံချမ်းသာဟု၍မြုံငွေ့မြအမရှိသောဒုက္ကတိမကောင်းမှုပြုသူတို့ဆိုင်တော်မတို့ရဲ့လက်ရောက်ရဖြစ်သောဝိနိပါဒအလိုအသာသန္တကင်းလျက်ဖြိုဖျက်ပြိုကွဲပျက်စီးလျက်ကြာရောက်ရဖြစ်သောနိရိယံငရဲသောဥပပစ္စတိကရောက်ရပေ၏ဒီလိုညူသူဆောင်မြောင်းတဲ့စိတ်ထားလေးပြည့်ပြည့်စုံစုံပြုကျင့်နေခဲ့မယ်ဆိုရင်ကောင်းစွာဆောက်တည်ထားခဲ့မယ်ဆိုရင်ကောင်းစွာလိုက်နာပြီးပြုကျင့်ခဲ့မယ်ဆိုရင်ဒီစိတ်ထားကငရဲရောက်အောင်ပို့ဆောင်ပေးနိုင်တယ်ဒီကပတ်စံနဲ့တပြားမှမကုံရဘဲနဲ့အချောင်အကုသိုလ်တွေရလိုက်တာငရဲရောက်ကြောင်းကံကြီးရလိုက်တာပဲဒီတော့မိမိတို့ကဒီငရဲကိုအလိုမရှိဘူးဆိုရင်ဒီလိုညူစုစောင်းမြောင်းနေတဲ့စိတ်ထားလေးတွေကိုပြုပြင်ပြောင်းလဲပြဖို့မလိုဘူးလားလိုအပ်တယ်နတ်ပြည်နတ်လောကမှာတချို့နတ်တွေမနောပရောတိကနတ်ဆိုပြီးတော့သာမတော့နာမည်ပေးထားပါတယ်အဲ့ဒီနတ်တွေရှိကြတယ်အဲ့ဒီနတ်တွေဟာဒီတိုင်းပဲကိုယ်ရဲ့ตาနေတဲ့ရှေ့ကနတ်တွေခုလိုပွဲလန်းတဲ့တစ်ခုခုသွားကြပြီဆိုရင်ဆိုကြစို့နော်သူတို့ရဲ့စည်းစိမ်ဂုံသိမ်အားလျော်စွာအမတန်အစင်တမ်းမြင့်တဲ့ယထာတွေအစင်တမ်းမြင့်တဲ့အချွေရန်တွေအစင်တမ်းမြင့်တဲ့ဝဇ္ဇတန်းစာတွေဝဇ္ဇဆင်ရင်ပြီးတော့မှသွားကြတယ်ဘုံကံနဲ့ပါတဲ့နတ်တွေကြတော့သူတို့တော့အစင်မမြင့်ဘူးယထာဆိုလဲခန့်ညံ့ညံ့ကားဆိုလဲခန့်ညံ့ညံ့ပေါ့နော်အဲ့ဒီလိုခန့်ညံ့ညံ့တဲ့သွားတော့အစင်တမ်းမြင့်နေတဲ့နတ်တွေကိုကြည့်ပြီးအစင်တမ်းနေနေတဲ့နတ်တွေကညှို့စုကြတယ်မင်းခေါ်ကြတယ်ဘုဘကအစင်တမ်းမြင့်နေတဲ့ပုဂ္ဂိုလ်တွေကလည်းဘယ်လိုဖြစ်လဲနင်တို့နဲ့တို့နဲ့ဘာဆိုင်လို့လဲဖြစ်ပြီတို့လည်းတို့ကနဲ့တို့ဖြစ်တာပဲနင်တို့လည်းနင်တို့ကနဲ့နင်တို့ဖြစ်တာပဲဘာဆိုင်လဲတဲ့တယောက်နဲ့တယောက်ဒေါသဖြစ်နေနှစ်ယောက်လုံးပြီးကြဘာဖြစ်လို့လဲဆိုတော့ဒီအိတ်တာလေးကသူတို့ကိုအသေးတက်လိုက်တာတက်ပြီးတော့ဘယ်ပို့အောင်မလဲငရဲရောက်အောင်ပို့အောင်မယ်ဒီလိုစိတ်နေစိတ်ထားလေးတွေပြပြင်ပြောင်းလဲပြဖို့မလိုဘူးလားလိုအပ်ပါတယ်ကိုယ်ကံနဲ့ကိုယ်ဖြစ်ကြတာပဲကိုယ်အကြည့်တဲ့အယုံဆိုးရတာဘယ်လို့ကြောင့်လဲကိုယ်ကံကြောင့်ပဲကိုယ်အချွေရန်နဲ့ပါတာလဲကိုယ်ကံကြောင့်ပဲနော်ဒါကြောင့်နောစီကာယတပိဒပရမရဏအဘယံဒုက္ခတေဝိနိပါဒာနိရိယဥပပစ္စတိသစေမနုဿတအာဂိသတိယထပိစ္ဆာသယတိအဘိဒခောဟောတိအဘိဒကသံဝတိကဧသမနဝပฏิပဒာယတိတံဣဒမနကောဟောတိပရလာဘတက္ခရာကရုကာရမာနနာဝန္ဒနာပူဇနာတုဣတတိဥပဒုတတိဣဒံဗန္တတိမာနဝတက္ခရောသူပလွတ်လင်ကာယတကိုခန္ဓာဤဘေဒပျက်စီးခြင်းကြောင့်ပရမရဏသုတိပြကျွေသေလွန်ဒီမှာနောက်ကလ၌အပယံချမ်းသာဟု၍မြုံွေ့မြမရှိသောဒုက္ခတိမကောမှုပြုသူဒုစရိုက်တမတို့ရဲ့လာရောက်ရာဖြစ်သောဝိနိပါဒအလိုအသာသန္တာကင်းလျက်ဖယိုဖယက်ပြိုကွဲပျက်စီးလျက်ကြာရောက်ရာဖြစ်သောနိရိယငရဲသို့နောစေဥပပစ္စတိအကယ်၍မကရောက်ရသည်ဖြစ်냐ခုနကတဏိဌာနပေါ့နော်တကယ်လွန်ကျူးနေတဲ့အချိန်ကမှဖြစ်ပေါ်နေတဲ့အကုသိုလ်စေတနာတွေကငရဲပို့မယ်အဲ့ဒီစေတနာတွေကအကျိုးပေးဖို့ရအခါခွင့်မသိလို့ရှေ့ပိုင်းနောက်ပိုင်းမှာဖြစ်ပေါ်နေတဲ့အကုသိုလ်စေတနာတွေဆိုကြစို့နော်အဲ့ဒီအကုသိုလ်စေတနာတွေကြောင့်ဒီလူပြည်လူလောကမှာတခြားကုသိုလ်ကံတစ်ခုကပို့လိုက်လို့လူပြည်လူလောကလူရောက်လာပြီလူဖြစ်လာတဲ့အချိန်ခါမှာခုနကအကုသိုလ်ကံတွေကသူတော်ဘာဒီအပေါ်မှာမနာလိုညူစုစောင်းမြောင်းခဲ့တဲ့ဒီစိတ်ထားတွေကဘာဖြစ်မလဲကပ်ပြီးညှဉ်းပန်းနှိမ့်ဆက်တော့မှာဒါကြောင့်ကာယတကိုယ်ကံတည်းပရမရဏသုတိပြကျွေးသေလွန်သည်မှနောက်ကလ၌အဘာယံချမ်းသာဟု၍မြုံငွေ့မြမရှိသောဒုက္ခတိမကောင်းမှုပြုသူတုဆိုင်သမားတို့ရဲ့လာရောက်ရာဖြစ်သောဝိနိပါဒအလိုအပ်သာသန္တာကင်းလျက်ဖျိုးဖျက်ပြိုကွဲပျက်စီးလျက်ကြာရောက်ရာဖြစ်သောနိရိယငရဲသို့နောစေဥပပစ္စတိအကယ်၍မကရောက်ခရသည်ဖြစ်냐မနုဿတံလူပြည်လူလောကသို့သစေအာဂိစတိအကယ်၍ရောက်ရှိလာခဲ့သည်ဖြစ်냐တခြားကုသိုလ်ကံကြောင့်လူပြည်လူလောကရောက်လာပြီယထာအကျဉ်အမျိုးအနွယ်၌ပိစ္ဆာဇာယတိပရိသန္တိအဖြစ်ဖြစ်ပေါ်လာရ၏တထထိုအမျိုးအနွယ်၌
အဘိတေခောနေပါသောအချွေရန်ရှိသည်ဟောတိဖြစ်ပေ၏အချွေရန်နေပါတဲ့အနမ်းမှာကတ်ချင်တဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးမတော်တဆမလွဲမရှောင်သာလို့အိနောင်လောကအိနောင်ကြီးလောကရောက်ရှိတော့သာသမီမထွန်းကားခြင်းမို့ဆွေမျိုးသားချင်းတွေကအနမ်းမှာလာပြီးနေခြင်းတဲ့စိတ်ထားမရှိဘူးအနမ်းမှာကပ်ပြီးခြံရမဲ့ပုဂ္ဂိုလ်တူမှမရှိဘူးဘာကိုအခြေခံခဲ့လဲသူတို့ဘာတို့ရဲ့လိုက်ရမှုအယိုဒီခံရမှုကံနေပါရခြင်းဒီဘာအခြေခံလဲမျိုးစုစောင်းမြောင်းတဲ့စိတ်ထားကိုအခြေခံတယ်အချွေရန်နေပါရခြင်းဒီဘာကိုအခြေခံလဲမျိုးစုစောင်းမြောင်းနေတဲ့စိတ်ထားကိုအခြေခံတယ်နော်ဒါဟာဒီမျိုးစုစောင်းမြောင်းတဲ့စိတ်ထားကိုမွေးမြူခြင်းဒီအချွေရန်နေပါစေတတ်တဲ့ကျင့်ဝတ်ကိုကျင့်နေခြင်းပဲဖြစ်တယ်နောက်တစ်ခုပြောင်းပြန်ဣဒပါဏမနဝဣကိသောဣတိဝပုရိသောဝအနိတ္တမနကောဟောတိအနိတ္တမနကောဟောတိပရလဘတက္ကရကရုကရမနနဝန္ဒနာပုဒနာတုနဣတတိနာဥပဒုတတိနာဣဒဗန္တတိသောတိနာကမိနာဧဝံသမတေနဧဝံသမတေနာကာယတပိတာပရမဏသုကတိတက္ကံလောကံဥပပိစတိနောက်တစ်ခုတချို့အမျိုးသားတွေတချို့အမျိုးသမီးတွေရှိကြတယ်မျိုးစုစောင်းမြောင်းနေတဲ့စိတ်ထားမရှိဘူးကံကိုနှလုံးသွင်းတတ်တဲ့သဘောရှိတယ်သူလည်းသူကံကြောင့်ဘုံကံကြီးမရတယ်အချွေရန်များရတယ်ငါလည်းငါကံကြောင့်အချွေရန်နေပါရတယ်များပြရတယ်ဒီလိုကံကံရဲ့အကျိုးကိုနှလုံးသွင်းတယ်အဲ့ဒီလိုနှလုံးသွင်းပြီးတော့သူတို့ဘာတို့ရဲ့လာရမှုသူတို့ဘာတို့ရဲ့အလေးစားခံရမှုအမြန်တို့ခံရမှုအပူဇော်ခံရမှုဆိုတဲ့ဒီလုံငန်းရတွေမှာမျိုးစုစောင်းမြောင်းနေတဲ့စိတ်ထားဘယ်တော့မှမရှိဘူးနော်အဲ့ဒီလိုပြည့်ပြည့်စုံစုံဆောက်တည်ပြီးပြုကျင့်လိုက်တဲ့ဒီကံကြောင့်နတ်ပြည်လောကရောက်နိုင်တယ်ပတ်စံဘယ်နှပြားကုန်လဲတပြားမှမကုန်စိတ်တက်ပြုပြင်ပြောင်းလိုက်တဲ့အတွက်ဘဝအစဉ်တန်းနဲ့မြင့်မသွားဘူးလားမြင့်သွားတယ်သူတော်ဘာတွေအပေါ်နဲ့ညှို့စွစောင်းမြောင်းတဲ့စိတ်ဓာတ်နည်းနည်းမှမရှိဘူးအကယ်၍